ಪ್ರಪಾದನೀಯ ಕೈಯ ಯಸ್ಸರ ಚಿದುರೋಷಿ ಮೇಘೋಶಾಲೋಶಾಲಿ ಕೌಚೇಶ್ವರು ಸುಸಮ ทีนี้ตบะตะนะเช่นเช่นมันจะมีอยู่ทุกเพียงทั้งตรงนี้ที่อาโกยเยเรนเช่ตะมีเจ้าตะตีจอหามเจญญาเยเจ้าเมธาสุขะกรรมฏะธรรมะธรรมะสุขะสารวิโกปุสโสอาชันปะทาตะนิยะเตยะยัสสะวาวจามะจะ ဒီပတ္တရဏိယတရားဆယ်ပါးကိုရှင်နာမရှိရသက်ဆော့ပြခေါ်ခဲ့တဲ့အတိုင်းပြန်လေထုတ်ပေါ်မင်းချမ်းခဲ့ပါဖြစ်မြစ္စမလေးကေခောပကမောကလနာတို့ရှင်နာမရှိရကပပါဒရိယတရား อปาทานิยะเตยาสุวจาไกตะปปาทานิยะสุจิญญูญะโลสิกขุปูโซไกตะกงอยีชินิทุกข์ปะตะตะกะปุคคุเวทุจฉาละอยีชินิสิทุจฉาละอยีชินิกะมีญะติยะตะ ทุกข์ยิ่งชินชื่อในปกปู่นี่ก็เนี่ยเนี่ยในปกปู่ชื่อเนาะทุกข์ชาติอยีอุยปตาตะนิยะทุกข์ดีอยีด้วยในชื่อรู้ชื่อธรรมะญาณรู้เสียจีรู้เสียอาโกเสียปกปู่นี้ชื่อชินญูญาณ อาโกริจีปูโซได้แก่ปุคคุมิโยยะอิจฉิโพระเลสสารยะตามนาธรรมะดิโลยีชินนี่เนี่ยปิสสะในปุคคุมิโยยะโยคีญาณโนอาโกนิจาเอริญาณะเสจังชานนาธรรมะเนี่ยก็พระมงคลนะพุทธะดิเตียะขอจาสารนะ ဒီတရားဆက်ရုပ်ဖြစ်ပေါ်လာတော့ရှိတဲ့ဆုံးရှင်ရှင်နာနာမရှင်ကအဲ့ဒီချိန်မှာဒါဆိုရင်မြို့ကြီးကဝေလုံးအောင်ကြောင်းတော့မှာခိတ္တရောက်ရှိနေတဲ့အချိန်ပါဘာလို့ရောက်လာလဲဆိုအဲ့ဒီချိန်မှာသစ္စာပြပြိဋကစံပြီးတော့လောက်ရှိတဲ့အချိန်ပါဘာသာရှင်ရဲ့ ရသဗျာပြိဋကစံလဲရှင်အာလောစုဝေရောက်ရှိတာဒီကုသိနာယကနေပြီးတော့ပရမတ္တနာတံဘောကိုဆိုပြီးတတ်မှတ်လိုက်တယ်ဘာသာရှင်တို့ရှာနာနာတို့တာဝန်ရှိတဲ့ပုဂ္ဂိုလ်ရောက်ရှိပြီးတော့လာကြအဲ့ဒီအချိန်မှာဘာသာရှင်တို့အချုပ်နေတဲ့မဂ္ဂရပဉ္စကအစတတ္တမင်း ပြန်ပြင်းနေပါမဆိုင်ခင်ရှင်းနေအလုံးမှာသူကခလေးတော်ဘိက္ခုတ္တရာမင်းကြီးကိုနန်းချပြီးထောင်သွင်းအကျဉ်းချနောက်ဆုံးတတ်ချက်တဲ့အချိန်ကဒီလိုဖြစ်နေအောင်ချက်တယ်အဲ့လိုဘိက္ခုတ္တရာမင်းကြီးကဒုက္ခနာသဘောကောင်းဆရာရဲ့ကြောင်းနဲ့ကဒုက္ခနာစိတ်နဲ့သဘောကအမှန်ကောင်းပြီ ตัตตะบาลเล่ขึ้นอาวนาโรก็ตัตตะท่องปัดเนี่ยเป็นนิทานะเมญีล่ะเดี๋ยวแค่ชาวเล่มาอิจฉ์ซ้อเนี่ยตายอย่างกันตรงเนี้ยเอริโลเวนิทานะเมญีโตั้งลงแต่สันตะกะท่องไปอิจฉ์ชาอยู่แล้วจะตัดชะไล่เจอสุดาทีนี้ก็จ้าได้ครับเอริทานะเมญีประมาณตัตตะ ชื่อซึ้งเป็นชื่อเลยสันดาปิโสดะเนี่ยสอคุกขะโดပြောเลยสินะคุกขะเนี่ยมาပြောเลยสินะว่าอวนที่ใจสอบงเวก็มาชื่อ
အဲဒီတော့မှာဥစေနီကြီးဆိုတာရှိတယ်ဥစေနီကြီးဒီကလေးခေတ်မှာလည်းအဲဒီနာမည်နဲ့ပဲခေါ်တယ်ဆိုတော့အိန္ဒိယနိုင်ငံသားတွေကဥကြီးလို့လည်းခေါ်တယ်ဥစေနီဆိုတဲ့အပြည့်စုံနာမည်မဟုတ်ဘူးဥကြီးဆိုပြောအဲဒီမျိုးမှာဥချုပ်ပြီးရတယ်ပစ္စောတမင်းစိတ်ဓာတ်ကပထမခက်ခံဉာဏ်လို့သူကစံတာပစ္စောတဒါကတော့အာဘုဏ္ဏမင်းကြီးရဲ့ရစ္စစံယုတ်သူဖြစ်သောကြောင့်စန္ဒာပေါကဆိုတဲ့နာမည်နဲ့ခေါ်လေ။စန္ဒာနဲ့ပုဂ္ဂိုလ်ရဲ့စန္ဒာအုပ်ချုပ်တဲ့အခါမှာစန္ဒာဌာနအုပ်ချုပ်။ဒီပြင်းကြီးကလည်းစန္ဒာဌာနရှိတယ်ဖက်ခံတယ်ဒါကြောင့်မဟုတ်သူ့စန္ဒာကိုဆောတာ။ဒီရောကဖြစ်တဲ့အခါကျတော့ဗေဒ္ဒရာမင်းကြီးရှိမှကုလီတောင်းဗေဒ္ဒရာမင်းရဲ့ဘုရင်သမားတော်ကြီးဖြစ်တဲ့ဇီဝကဆက်ရောက်တယ်။ပြောတာကုသေးတခြားဘုရားတော်တွေကကြောက်ဘူးဇီဝကဖြစ်လိုက်တဲ့အခါမှာကြောက်တာကြောက်တယ်လို့မေတ္တာမချေစုတင်ဒါမှဘေးဥဒ္ဒရာမင်းကြီးရဲ့ခုလိုပါလို့တဲ့ပုဂ္ဂိုလ်ကဖန်ဆင်းပြီးတော့နန်းချအာလာသိင်းကြီးခေါင်းသွင်းသေးချသတ်ချက်ခံရတဲ့ဆိုသူကဘယင်းကြီးလာကမှဗာပြောတယ်လို့ဆိုဟိုပဲနေရတဲ့နေမှာမိကောင်းခြေကောင်းကြီးရှိတယ်ဆိုတာပြတယ်အခုလိုဗတရားရဲ့ဆက်ဆက်လုပ်တဲ့ပုဂ္ဂိုလ်မိကောင်းခြေကောင်းကြီးရှိတယ်ဆိုတာပြတယ်အဲ့လိုကျုံးသွားပြီးတော့ပြောတဲ့စကားဒီတရင်ကအစတတ်ချင်းရောက်လာတဲ့အစတတ်ကဆွေရင်ခဲ့သူ့လမ်းတိုက်တယ်လည်းလည်းဆွေရင်ခဲ့တယ်အလုပ်လုပ်ဆိုမြုပ်ကြပြန်နေခံရလုပ်တယ်ပြင်းနေစင်းနေသူကလည်းပြောတယ်စိတ်ပြင်းတာအတေးစာနာပြစောတာမင်းကဘာတိုက်လဲဆိုလို့ပြန်ဒီခုရမ်းလိုက်အစာတတ်ကစိတ်ပြင်းနေတဲ့အချိန်တန်းကြီးကိုပြန်ပြီးတော့ဒီခံရအောင်ပြန်ပြီးတော့လုပ်တယ်မြုပ်ရိုးလေးဒဇိုင်းလေးပုံပြန်ချင်းကျုံနေတန်တူးတယ်အဲ့လိုအာမေယျုံနဲ့ရုပ်နေတဲ့ချင်းရှန်နတာတို့ကလည်းဘုရားမြတ်စွာဘုရားမြတ်စွာဆံပါလို့စိတ်တော်ကလေးနဲ့ဘုရားမြတ်စွာဆန္ဒကတော့တစ်ခုမြတ်စွာဘုရားတရားတော်ကိုစွန့်စွန့်စီစီမလုပ်ရသေးတာကသောတာတစ်ခုအဲ့ဒီကြောင့်များတစ်ခုနဲ့ဒီတရားတွေကိုစုဖို့စီးဖို့အဲ့ဒါကသာသနာ့ပြည့်ကိုရောက်နေတဲ့ချင်းဒီကျေးဇူးဆက်ရဲ့အာရုံကနားဆွင့်နေရတဲ့အချင်းဘာလို့လဲလို့ဆိုတော့လက်ဆောင်ရတဲ့ဆက်ကဘာသာရေးခဲစီရမှုကြီး၆ရောက်မှရှိတယ်လက်ဆောင်ရတဲ့ဖြစ်ပြန်ပေါ်လာပုရဏကသဘာဝနဲ့ကိသောတာလအစိဒါပိတာကံသဘုဒ္ဓရဲ့ဆိုင်ပေစရာပုရဏပုံမိခန္ဓာနာတာပုဒ်ကဆိုဘယ်ရတိုင်းမှာတကယ်နဲ့လို့ဘာသာတရားမတူညီတဲ့ဘာသာတရားတွေကိုပေါ်ပြောပြီးတော့ညီကြတဲ့ခိုင်းဆန်မှုချောက်ဘူးချောက်လို့ကနောက်လိုက်တော့ဘာလို့များရကိုယ့်ရဲ့အယူဝါဒတွေကိုပြင်ကြတယ်ကိုယ့်ရဲ့အယူဝါဒတွေဖြန့်ပြေးနေကြအဲ့ဒီဆရာကြီးကလက်ဆောင်ပြရတယ်မေတ္တာအသက်တည်းချီးကြကြည့်ရတဲ့အခါကျတော့တရားသက်သက်ဆင်ရှားရှိနေတော့မှပဲတခုပြီးတခုသူတို့ကံကုန်သွားတယ်အဲ့တော့နောက်ဆုံးကံကုန်သွားတဲ့ပုဂ္ဂိုလ်ကိုပြောမှာမိခန္ဓာသတ္တဘုဒီကိစ္စမှာအိန္ဒိယမှာချိန်ွာတာချိန်ဖျားဆိုအိန္ဒိယကြောင့်ပြည့်တဲ့ပြည်တွေ့တယ်ချိန်ဖျားရုပ်တုကကြီးကြီးရှိတယ်တော့ချိန်ဖျားဟာဒီသဘောပါပါအဘောပါပါသူကသူကဘာလို့သူမှကိလေသာဆိုတာလောကမရှိအတွေ့အကြုံလောကမရှိပြဋ္ဌာန်းရှိတဲ့ဝိတောင်နဲ့အဝိပ္ပောတောင်ပြဋ္ဌာန်းမဟုတ်ဘူးလောကမဟုတ်ဘူးအခြေခံရဲ့ယုတ်ထုနဲ့ဘောဓမဗျာရဲ့ယုတ်ထုအိယရောက်တဲ့ဒီဖားပြီးဝယ်တဲ့အတန်မတိချာဘောဓမဗျာရဲ့ယုတ်ပွားတော်ဒါပါစင်းလို့ထိုင်တဲ့ပုံစံမျိုးပုံစံအစင်းဇေယျာရဲ့ရုပ်တုကိုလည်းအိန္ဒိယနိုင်ငံမှာဖြတ်တယ်
အခြေပြားရဲ့ပြုကဘာလို့မပါဘူးဘောဓဘုရားရဲ့ယူတယ်သူကအဝိပ္ပာနဲ့မပါဘူးဆိုတော့ထိုင်းနေတဲ့နေ့မတိတိကကြောင့်ဗမာတရားသွားတဲ့ဘုရားဦးရဲ့မှားပြီးဝဲလက်တော့အဲ့တော့သင်္ကေတလေးတစ်ခုမှတ်ထားပါဦးချင်းဘုရားရဲ့ယုတ်ကြည့်ရဲ့ရင်သက်တဲ့ကဘာပါလို့ဆိုစัจจံစိသွားစိကာလို့ခေါ်တယ်သွားစကိကာဆိုရင်တော့မြေမှုကြလို့ဂျာမနီကိုအစိုးပါတဲ့နာဇီတစိမျိုးသွားစကိကာလို့ခေါ်အဲဒီသွားစကိကာဆိုတဲ့အမှတ်သားလေးပါအားကြောင့်လည်းတော့ဒီဒီနေ့ဒီနေ့ဖြစ်မှာမဟာယာနဘုန်းကြီးတည်တာရှင်အဲဒီသွားစကိကာဆိုတဲ့စိတ်နဲ့တို့မှာရှိတတ်တယ်အဲဒီရင်ဘတ်ရင်ထိုက်တဲ့မှာသွားစကိကာပါလာလို့ရှင်ဘောဓဘုရားရဲ့ရုပ်ကိုမဟုတ်ဘူးလို့ချင်းမဟာဝိရရုပ်ကိုဒီကံတရားရဲ့ရုပ်ကိုလည်းမှတ်အဲ့ဒီရုပ်ကိုမှာဝိရတတိထာအေကောင်းပြီအဲ့ဒီဒီကံတသာဘုရားသူကနာလာတာမှန်နေတာနောက်ဆုံးသူ့ရဲ့ရင်းကြီးတဲ့တပည့်ကံကြီးဖြစ်တယ်နာလာတာတပည့်ကြီးဥပါနိယသက်သောတရားကိုကြီးကျော်ပြီးဘုရားဝါဒဖြစ်ခံယူသွားတဲ့သူသိပြီလေစိတ်တော့ကနေဖြစ်နာလနာမှာနေတော့ပါဝါပါဝါကိုရှိပါပါဝါလဲရောအကြမ်းမှာဖြစ်ပြီးဆုံးသွားတော့အဲ့တော့ဒီလိုပဲလက်ဆော့မြန်ပြိဋိဘမဆိုင်နေမှာဘာသာရေးကောင်းဆောင်ကြီးကြီးထင်ရှားတဲ့သူတော်စင်လို့တမထားတဲ့ပုဂ္ဂိုလ်တူပိတူတူပိတူဘယ်တော်လိမ့်ဆိုင်ရောက်သွားကြတယ်ဘာရင်ဖြစ်တော့ဆိုသူတိုင်းမှာမငြိမညွတ်တယ်ဒါဖြစ်တယ်တပည့်တွေကတုံးတဲ့တူရင်ရဲကြခုံရမတူညီတဲ့ဝါဒတွေပြောကြတယ်ဆိုနောက်လည်းနောက်ကဘလုံးများတော့တပည့်တွေကအငြိပွားလာတာဓာရုစက္ကမုတ်ကိစ္စတွေလည်းပါမှာပေါ့အဲဒီမှာကောရဝမြတ်စွာဘုရားပြိဋိဒံစံသွားပြီဆိုတဲ့အခါလူတွေကနားဆွဲစောင့်ကြည့်တယ်။အေးဘုရားတွေတော့ပြိဋိဒံစံတဲ့အခါမှာတတိယအကွဲကျသေးတာဖြစ်တယ်။ကောရဝမြတ်စွာဘုရားပြိဋိဒံစံပါရင်ဘီလိုများဖြစ်မှာလဲ။အမှန်ကြီးမားတဲ့အတိုင်းဝိုင်းကြီးကောရဝမြတ်ရဲ့တတိယတွေဘယ်လိုများနေမလဲလို့စောင့်ကြည့်နေတဲ့အချိန်။အဲ့ဒီအချိန်လေးမှာဒီအလုံးကနားဆက်နေတဲ့ချင်းရှန္ဒနာရောချိမတ္တဝါဟုရာဇဂုတိဘက်ကိုကြွားလာကြွားလာပြီးတော့တဏ္ဍာတင်ဖို့အစီအစဉ်ကိုပြင်ရစင်တာတဏ္ဍာတင်တယ်ဆိုတာစာပေကိုလိုက်ဆိုင်ပြီးတော့ချိရှင်းက oral tradition ဆိုတော့နှုတ်နဲ့ဆောင်နေခဲ့နှုတ်နဲ့ဆောင်တာဆိုတော့သူရတဲ့စာကိုရတဲ့စာပြန်ဆိုင်တဏ္ဍာတင်တယ်ဘုရားဟောတာဟုတ်ဖို့စစ်ဆေးကြအတန်ဘက်ကိုင်းနေလို့ရှိရှိဒီစကလုံးဟုတ်ပါဆုံးဆောင်းနေရေးမှန်ရတော့တမျိုးကြည့်ချက်ကိုကဆောင်းနေမဟုတ်ဘူး oral tradition ဆိုတော့လုပ်ရဆောင်တဲ့ခေတ်ကိုဆောင်းနေရှိဘူးဆောင်းရေးလုပ်ရဆောင်တဲ့စကလုံးတွေတန်တိုက်ပြီးတော့သူစီချက်အဲ့ဒီအချိန်မျိုးမှာရှာလာကနန္ဒတိုင်းမှာဗာဇိယမျိုးလည်းကိုဆွမ်းကြမယ်သင်္ကန်းတွေပြင်ဆင်ပြီးတော့ညိုတဲ့ဘက်ကိုကြောက်အချိန်ကြီးလိုက်တော့လည်းလည်းစောင်းနေပြီစောတဲ့အခါညုတ်ပြတတ်မှာခေါပကမဂ္ဂလနာရဲ့ယုံကံကြီးရှိသူကညုတ်ကိုထိထိဆောင်းဆောင်းနဲ့တာဝန်ယူရတဲ့ပုံသူ့ယုံကံကိုလမ်းကြုံခဏဝင်နေတဲ့ပုံရှန်နာနာဝင်နေဝင်တဲ့အခါခေါပကမဂ္ဂလနာပုံသာရှင်နာနာကိုကျိုးဆွဲရှင်ဘုရားကြွပါမလားကကြာပြီမတွေ့ရတာကြာပြီပေါ့။ဘုရားထိုင်နေပြီ။ရှင်နာနာနဲ့ပြည့်ပြည့်ရင်သူကဘာမေးလဲ။ရှင်ဘုရားကဘောဓမဘုရားမရှိတော့ပြိဋိဘဆံသွားလို့ဆို။ဘောဓမမြတ်စွာဘုရားမှာရှိတဲ့အရင်ချင်းမျိုးလုံးဝပြည့်ပြည့်စုံစုံအရင်ချင်းရှိတဲ့ရဟန်းဆောင်ရှိပါ
ဘောရောမြတ်စွာဘုရားရဲ့အရေးချင်းမျိုးနဲ့ပြည့်ပြည့်စုံတဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်မျိုးရှိတာဒီမျိုးကလေးလေးဟာနော်ဘာလို့လဲဆိုလို့ရှိရင်ရှိတယ်ခေါင်းဆောင်တူကလောတိတ်ဆရာတိုင်းနောက်တက်တဲ့ခေါင်းဆောင်လာမှာကိုလာတဲ့အခါအဲ့ဒီကြီးရဲ့အရေးချင်းဘာမှရှိဒါသိချင်းတယ်အရင်ခေါင်းဆောင်ကြီးရဲ့အရေးချင်းအရေးချင်းမျိုးရှိတဲ့အရေးချင်းရှိတဲ့ခေါင်းဆောင်ရှိတယ်အဲ့လိုယဟန်မျိုးရှင်သားကိုရှိတယ်ဆရာတိုင်းဖြစ်ရှိမယ်တရားဆောင်ပြားကဓမ္မဒုံလမ်းထွင်တဲ့ပုဂ္ဂိုလ်ပဲဘယ်ရှိပါကြည်တရားကိုရှိဥ်ကလမ်းကြပြီးဟောကြားပါတို့တွေကနားလည်လိုက်ကြတဲ့ပုဂ္ဂိုလ်အလုံးတရားဆောင်ပြားတို့ရဲ့ဒီဘယ်ရှိပါကြည်တရားကြီးကိုရှိဥ်ဆောင်ထုတ်ပေါ်သွားတဲ့ပုဂ္ဂိုလ်ကျန်တဲ့ပုဂ္ဂိုလ်တွေကနောက်လည်ပြီးတော့ဘာသာမညာတဲ့ပုဂ္ဂိုလ်အဲဒီမြတ်စွာဘုရားရဲ့အရေးချင်းမျိုးရှိတဲ့ပုဂ္ဂိုလ်ဆိုတရားမှမရှိဘူးအဲဒီလိုပြောနေရတာစကားပြတ်တော့လူရောက်လာလဲဆိုအဲဒီလုပ်ငန်းကံကိုလိုက်ပြီးရှင်းရှင်းလို့ခဏခဏလို့ဒေါဏဘောကန္တာရဲ့ပုံနာရဲ့အလုတ်ခင်ကိုရုပ်ကြီးရဲ့ရောက်လာတဲ့ပုဂ္ဂိုလ်မကရာတိုင်းကအမတ်ချုပ်ကြီးဖြစ်တဲ့ဝတ္တကံပုံနာတော့ဘာလို့လဲဆိုတော့လုပ်ငန်းရဲ့လိုက်စစ်ဒါဆိုတိုင်းရင်ပြည်သူတို့အရေးကြီးနေမျိုးပြပြန်ပြီးပြင်ဆင်နေတာလေလုပ်ငန်းတွေနဲ့အချင်းပြေလာလိုက်ရှိတဲ့ကုန်မစစ်သေးတယ်အဲ့လိုစကားပြောနေရုံရုံရဲ့အနာချုပ်ကြီးကဂရိတ်ပြေလို့ဆိုရင်ဝင်ကြီးချက်ပေါ့နော်ဝင်ကြီးချက်ပေါ့အခါတိုင်းရဝင်ကြီးချက်ကလောက်ရဲ့ရောက်လာပြီအဲ့လိုရောက်လာတဲ့အချိန်မှာစကားပြတ်သွားတယ်သူကအရှင်အနန္တတို့ဓာရီပြောနေတာလို့ဆိုတော့ရှာလာလာခုနလိုမေးဖို့မေးလို့ဖြေရတယ်။အဲ့တော့ဒီစကားနဲ့ဆက်ပြီးတော့သူကထပ်မေးကြတယ်ဆက်ပြီးတော့ဝိတ္တကရာဝိတ္တကရာယာရုမြင့်လားဘောကဘောကလနာယာရုနဲ့နေတော့ဘုရားဘုန်းကြီးတို့လာတယ်ဆိုဘုန်းကြီးတို့ကပြောတော့ပေါ့သူကမေးတယ်အရှင်ဂေါရမအခုဖိနေပါဆံသွားတော့ဟောတယ်အရှင်ဂေါရမကနေပြီးတော့အရှင်ဂေါရမရဲ့ကိုယ်စားရှင်ဘုရားတို့အာကိုအာထာဖြစ်လို့ရှင်ဂေါရမကခန့်အပ်တာနဲ့ပုံစံရှိတာ။ပြရာလူကိုစိုက်ခံလို့ဆက်ဆက်စားတယ်။ဇာတိစိုက်ခံလို့ဆက်ဆက်စားရွေးထားရတာရှိတယ်။ဒီလောကမှာတော့ဓာမျိုးကဘယင်းစနေနဲ့ပုံချုပ်လို့ရှင်တယ်။ဘယင်းတွေကသူတို့ဇာတိစိုက်ခံတဲ့ပုံကိုရွေးထားခဲ့တယ်တခြားနည်းနဲ့ဆိုရင်လည်းတခြားနည်းနဲ့ခေါင်းဆောင်ကိုရွေးချယ်တယ်။အဲတော့ဘောရမညတ်တော်ပြန်လာရင်ဒီလိုရာဇူးသူ့ရာဇူးကိုဆက်ခံဖို့ဘုရားရာဇူးဆက်ခံဖို့ဒီလိုရောရွေးချယ်တဲ့ပုဂ္ဂိုလ်ရှိသလားရွေးချယ်ပြီးတော့ခံရတာရှိသလားဆိုဆရာတော်ကမရှိပါဘူးလေ။အဲ့ဒါကဘုရားကလားဘုရားတာဝန်ကလားထူးခြားချက်တခုပုဂ္ဂိုလ်ရွေးနေတာပုဂ္ဂိုလ်ကိုရွေးချယ်တဲ့အရှင်ဆက်ဆက်ဆိုင်ရွေးတယ်ဆိုတော့အလုံးရှိကြတယ်ပုဂ္ဂိုလ်ကိုရွေးချယ်အဲ့တော့မြတ်စွာဘုရားကဆက်ဆက်ဆိုင်မရွေးရဘူးရှင်နန္ဒာကိုပြိဋ္ဌာန်ဆိုင်ရာလေးမှာတိတိကျကျရှင်းရှင်းလင်းလင်းသိကြခဲ့ပြီးလားရှင်ယောဂအနန္တမယဓမ္မောသဝိညာဥစ္စာတိတိတော်ပြည့်ညတ်အောင်တောမမရှိနတ်အပ်တာဟုတ်လားငါမရှိတဲ့ငါဟောခဲ့တဲ့ဓမ္မငါပြည့်ညတ်တဲ့ဝိနည်းဒါတွေမှာသင်လို့ရဆရာဖြစ်နေတယ်။ဘာဆိုင်ဆိုင်ဆိုတာတရားကိုယူခဲ့တဲ့ပုဂ္ဂိုလ်မျိုးတယ်လို့ဆိုတာနော်။ယသဝိယရဲ့ယာဓုကိုဆက်ခံတဲ့ပုဂ္ဂိုလ်ကတရားကိုဖြစ်တယ်။ဒါကြောင့်မို့ဘုရားကသင်္ကေတဟောခဲ့တာဖြစ်စေအတွင်းနဲ့ဝက်ကလေးကိုပြောတဲ့စကားလေးကိုမှတ်သားကြည့်ကျောတံမှာပတ္တိတောမှန်ပတ္တိဓမ္မကိုတွေ့မှန်သာတွေ့တရားဓမ္မကိုမမြင်ငါ့ကိုမမြင်ဘူးတရားဓမ္မမှာမတွေ့ရင်ငါ့ကိုတွေ့ရင်ရောက်ဘူးလို့ဒီလိုဆိုတာเนาะအဲ့တော့တရားတွေ့မှလည်းငါ့ကိုတွေ့ရင်ငါ့ကိုတွေ့ရင်လည်းတရားတွေ့ရင်ဆွဲတဲ့လူလက်ဆောင်ကအပြတ်မှန်ဘူးကျောတံမှာပတ္တိတောမှန်ပတ္တိဓမ္မကိုတွေ့တယ်ငါ့ကိုတွေ့တယ်ပဲကျောင်းမှာတတ်တယ်တောတယ်မှာတတ်တယ်ဓာတ်ကိုတွေ့တဲ့သူကလည်းဓမ္မကိုတွေ့တဲ့သူပဲ။ဟောပြန်
ဒီစကားကိုမဲ့ညာအဲ့တော့မြတ်စွာဘုရားကသာသနာတော်ကိုထားရစ်တယ်လို့ဆိုတာသာသနာတော်မှာပုဂ္ဂိုလ်ဇာတိခန္ဓာထားရမှာရှိသူ့နေရာအစားထားရမှာရှိအစားဟာပါလေဆိုဓမ္မမြတ်စွာဘုရားကတရားဓမ္မနဲ့ပတ်သက်ပြီးပြည့်စုံတော်ရှင်သာရဝိဝါယာရကပြောခဲ့တယ်ဆယ်လားလောက်ကပြိဋိဘံမဆိုင်တဲ့ဆယ်လားလောက်ကရှင်သာရဝိဝါယာနာမည်ဓမ္မေတုအာစရိယဘုတ်ရှိအတ္တဓမ္မနဲ့ပတ်သက်လာလို့ရှိရင်ငါအကုန်ဟောထားတာဖြစ်တော့လေအာစရိယဘုတ်ရှိဆိုပြီးတော့တိတ်ထားခြင်းလူလောကမှာလူတွေကဆရာကတပည့်ကိုတင်ပြီးတယ်ဆိုတဲ့နေရာမှာဆရာသာခံထားတတ်တယ်။တပည့်ကပညာအကုန်မပေးဘူး။ဘာလို့လဲဆိုတပည့်ကပြိုင်မဆုံးဘူး။အလုံးအကုန်ပေးလိုက်ရင်တပည့်ကမကုန်ရင်းရှင်း။အဲ့ဒါကြောင့်မို့လို့ဆရာသာခံထားတယ်။ဆရာအဲ့ဒါကိုအာစရိယမုတ်တိလို့ခေါ်တယ်။လက်သီးဆုပ်ကလေး။အဲ့ဒါနဲ့ချက်နော်။တပည့်ခံထားကုန်မပေးဘူးဖြစ်နေတယ်။ရသော်များကဓမ္မနဲ့ပတ်သက်ပြီးငါပြည့်ပြည့်စုံစုံဟောတာပါ။ဆရာသာခြံထားတာမရှိဘူး။ငါမှအာစရိယမဟုတ်ချင်ရှိဘူးလို့ဆို။ဓမ္မနဲ့ပတ်သက်လို့ရှိရင်ကုသပြောစကားလုံးပြောရင်ဆိုအိတ်တုံဖောင်းဘာမှမချင်။အတွင်းရောအပြင်ရောဟောတဲ့ဟောလိုက်တာလေကုန်ပြည့်ပြည့်စုံစုံဟောပြီ။ဒီကရောက်ကြောင်းတရားမှလည်းပြည့်ပြည့်စုံစုံဟောပြီလားတဲ့။ဒါမှအာစရိယမဟုတ်ချင်ရှိဘူး။ငါကဘာမှပြောလဲမနေဘူး။ဒီစကားကငါဟောထားတဲ့တရားတွေတိုင်ပိုင်းလာတာကိုဒီလိုပြောတာ။အဲ့တော့ဒီစကားတွေကတရားမရှိတော့လည်းလေဝမ်းနဲ့ချိန်ကုန်လို့ဘူး။နော်။ဒါဆိုဗျာကိုယ်တိုင်ကိုယ်ကလည်းပုဂ္ဂိုလ်ကိုအားကိုးတာကိုကြံ့။ဓမ္မအားကိုးတာဒီလိုပြောတာ။ဒီစကားမှာအဲ့ဒါမှလည်းမှန်ကန်တယ်ပေါ့။ပုဂ္ဂိုလ်တရားကိုအားကိုးရည်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကမမြင်ဘူး။မမြဲသည့်အတွက်ကြောင့်ပုဂ္ဂိုလ်မရှိရရင်ဇာတ်တဲ့ပုဂ္ဂိုလ်ကဖြစ်ကုန်။ဟာ။ခေါင်းဆောင်ပုဂ္ဂိုလ်တူမရှိရင်ဇာတ်တဲ့ပုဂ္ဂိုလ်ကပြောကြတယ်အမိမဲ့သားရင်နဲ့ကားလက်ရွှေတော်ကြီးပြုတာကြောင့်ဟမ်ပုဂ္ဂိုလ်အားကိုးလို့ရှိရင်အဲ့ဒီလိုခံစားချက်တွေရှိတယ်။အဲတရားကိုအားကိုးပြီဆိုရင်တရားမဲကိုအားကိုးတဲ့တရားကိုချက်နဲ့တရား။ဒါကြောင့်မို့ရှင်အနန္ဒာကိုရှင်သာရိပုတ္တရာပြိဋကဆိုင်မှာဝါနေပန်းနဲ့ဖြစ်နေတဲ့ရှင်အနန္ဒာရဲ့မြတ်စွာဘုရားဓမ္မကိုအာဟုဆက်စပ်တာအခုလည်းအဲ့ဒီအတိုင်းပဲဓမ္မကကဲကြောင့်မို့ရှင်အနန္ဒာကဖြစ်တယ်မြတ်စွာဘုရားကဒီရှင်ဘောရမကသူပြိဋိဘံစံပါရက်ကသူ့နေရာမှာဆက်ခံဖို့ဉာဏ်တစ်ပါးခတ်တတ်ထားတယ်အရာလူပေးထားတယ်ရှိသလားမရှိဘူးဒါလောကနေနဲ့မင်းစီရမဲ့ခါကနော်ရှိဘူးလေဒါဖြင့်မရှိလို့ရှိရင်အရှင်ဘုရားတို့ဘုရားကထပ်ထားတာမရှိဘူးကျန်ရစ်တဲ့တတိတန်ဃာတွေကဖြစ်စီတန်ဃာတွေကအများစုကပဲဖြစ်စီဒီလိုတော့ဖြင့်ရသော်ဘုရားရဲ့ပူဇာဖို့ကိုယ်ဝယ်ဖို့ဆိုပြီးအဲ့ဒီလိုတင်ရောက်ထားတဲ့ပုဂ္ဂိုလ်ကရှိတာဘုရားကလည်းဆက်မျိုးဆန္ဒနာဒါလည်းရှိဘူးအရှင်မြတ်အဲ့လိုမရှိရင်ရှင်ပြားကမှအာတိအာထံပြည့်စရာမရှိဘူးပေါ့ရှင်ပြားတို့အာကုန်စရာမဲ့နေတဲ့ပုဂ္ဂိုလ်တွေလားလို့ဆိုဘောက်ဘူးတဲ့တို့ကအာကုန်စရာရှိတို့မှအာကုန်အာထံရှိတို့အာကုန်အာထံစရာပုဂ္ဂိုလ်မဟုတ်ဘူးဓမ္မပဲဖြစ်တယ်အဲ့လိုရှိတဲ့အခါကျတော့နားလည်ဒီစကားကိုနားလည်ဓမ္မအာကိုးတယ်ဆိုတဲ့စကားကိုနားလည်နော်ပုဂ္ဂိုလ်ကအာကိုးကြတာကိုခဏခဏသတိမရှိရင်ဘယ်သူမရှိဘယ်သူလဲဆိုရင်ပုဂ္ဂိုလ်ကထားတာကိုလောကကြီးကအစင်လာကအဲ့ဒါလို့ဖြစ်ပုဂ္ဂိုလ်အာကိုးတယ်အဲ့ဒါညစာပြာအဲ့ဒီနားစင်လည်းမဟုတ်အဲ့တော့ဓမ္မအာကိုးလို့ရှင်ပြာရှင်းမအောင်နဲ့ရှင်ပြာပြောတာယူတော့နားမလည်ဘူးတဲ့ရှင်ပြာအာဟုရမဲ့လည်းဆိုမဲ့ဘူးငါတို့ကအာဟုဆရာရှိတယ်လို့ပြောတယ်။အဲ့ဒီအာဟုဆရာဆိုဘယ်လိုပါလဲဆိုတော့ဘုရားပြည့်ညက်ခဲ့တဲ့ပါဠိမောက္ခနာမရာသီလမြတ
เนี่ยในเสกคนเดียวเราติดขังบุตรที่ติดขังบุตรชีเดชเอริยะในเสกคนเดียวเราติดขังบุตรกามะคิดในตัวเนี่ยบอกว่าเดียวแต่ในเอริยะจะขึ้นมาชีเดตั้งนานเลยอาลุนานีนั่งไว้กูบอกไม่ได้มาสุขีเอริกูเรียกว่าเลือดยาเราปวดอยู่จะเนี่ยปวดเนี่ยน้ำชาน้ำชาดีหรอกที่สิ่งเอริชงการเสกมาได้ เราท่องลงมีแต่ชาวเนจ่าปีสิ่งที่กูกู้ซาร์เอริโอนี้เนี่ยชิการุเทนเดนดวานะอ๋อการโหยดูบุกุเดคอลาลีลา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 บุกุเดคอลา
ဒီဓမ္မလမ်းစဉ်ဓမ္မဝိညာဉ်လမ်းစဉ်ရှိတဲ့အတိုင်းတို့တုံးတဲ့သူရိုင်းရင်းပြီးတော့ထိထိဆောင်ဆောင်ပါကြတယ်အဲ့လိုဖြည့်ရှင်းလိုက်တဲ့အခါကျဘုရားကလည်းသာပြောနေတာဟုတ်ပြီတဲ့အဲ့ဒါဆိုလို့ရှိရင်အရှင်ဘုရားတို့ဘောရမဘုရားရဲ့ကိုးစားဘောရမဘုရားကိုယ်တိုင်ခန့်အပ်ကြတာလည်းမရှိဘူး။ကန္တာတို့အများစုကတင်ရောက်လာတဲ့ပုဂ္ဂိုလ်လည်းမရှိဘူး။ဆိုရင်အခုအချိန်မှာအရှင်ဘုရားတို့ဆရာတော်ကြီးတပါးပါးကိုလေးလေးဆန်းဆန်းဆရာကလေးကိုပြောပြပြီးလူစားတဲ့ပုဂ္ဂိုလ်ရှိတယ်။ဒီမေကောင်းထားပါမေတ္တာရှာနာတာဖြစ်ကုန်ကြည့်ပုဂ္ဂိုလ်ရှိလို့ဖြစ်ရှာတဲ့ပုဂ္ဂိုလ်လေးစားတယ်ပုဂ္ဂိုလ်အနေနဲ့လေးစားတာတို့မရှိဘူးဆိုတော့သူနားမလဲလောကလူတွေကခေါင်းဆောင်တရားမရှိရင်ငါဘာမှမပြောအင်းရောက်လာစမြဲဘူးအဲ့ဒီခေါင်းဆောင်ပြောတဲ့အတိုင်းလိုက်လာချာအခုတော့အဲ့လိုပုဂ္ဂိုလ်ကိုလေးစားတာတော့မရှိဘူးဆိုတော့ဘယ်လိုလုပ်ပြီးတော့ဒီတဏှာနဲ့ငြိမ်းရုပ်ပြီးတော့လေးစားပါလဲမရှိတဲ့အခါဟောဒီပပါဒနိယတရားဆက်ပါတော့ဟောအဲ့ဒါကအမှန်တမ်းလက်တွေ့ကြတဲ့တရားတစ်ခုပုဂ္ဂိုလ်ကိုလေးစားရမှာလားဓမ္မကိုလေးစားရမှာလားဟုတ်တယ်ဓမ္မကိုလေးစားရစိတ်မှန်ပုဂ္ဂိုလ်ဆိုတာပြောင်းလဲနိုင်တယ်ထောက်ပြနိုင်ပြည့်စုံနိုင်ဓမ္မဆိုရင်ဘယ်တော့မှပြောင်းမလဲတလောအောက်နေချာသူတော်ဘာသူဆောင်နေအဲ့တော့ဒီစိတ္တတရားဓမ္မဆိုဘယ်တော့မှပြောင်းမလဲဆိုရတော့ဘယ်နဲ့နေပေါင်းတော့ငါရလည်းရဆောင်ရတာစိတ်ဆံဘူးလားပေါ့ကဲအဲဒီကနေ့2500ကျော်တဲ့တစ္ဆာလေးပါးကဖြစ်မမီတော့ဘူးတစ္ဆာလေးပါးနဲ့မလုံတော့ဘူးလူတွေကဆုံးလာပြီတစ္ဆာနောက်ထပ်တစ်ပါးထပ်တိုးအောင်တစ္ဆာ5ပါးကိုထပ်ဖြည့်စရာမရှိဘူးအဲဒီတစ္ဆာတစ်ခုတော့အောက်တော့အတိတ်ဖြစ်သွားပြီနောက်လိုက်ဒီတစ္ဆာတစ်ခုတော့ဖယ်ရှားရမယ်လို့ဆိုပြီးတစ္ဆာ3ပါးလုံးစရာအကြောင်းမရှိဘူးလောကမှာလူသားတွေရှိနေကြတာကလည်းတစ္ဆာ4ပါးတိုးစရာလည်းမရှိဘူးလျှောက်စရာလည်းမရှိဘူးဒါလို့ဆိုနိဗ္ဗာန်ရောက်အောင်အချက်98ပါးမြစ္စည်းမပရိပရာမြတ်စွာဘုရားချက်မှတ်ပြီးတော့ဟောကြားတယ်အင်းဒီကနေ့ခင်ဗျာပဲ98ပါးနဲ့လောလောဘူး၉ပါးမှဖြစ်မယ်၉ခန္ဓာတည်းရဲ့ဒီမှာတစ်ခုတိုးစရာမရနော်တိုးစရာမလို့ပြည့်ပြည့်စုံနေတယ်ဒီလိုဆုံးလို့အဲ့တော့မြတ်စွာဘုရားဟောခဲ့တဲ့တရားကခစ်ပြောင်းတော်လေတရားကဘယ်မှာသွားလာလို့အခုကိစ္စရင်ပစ္စည်းတွေပါလေဆိုရင်ကြည့်တယ်အောက်တော့ဒိတ်ချက်သွားတာဒိတ်အောက်သွားတာတရှိတယ်တွေ့တူလုံးလုံးအတုံးဝင်ရတာတရှိအော်မြတ်စွာဘုရားဟောတဲ့တရားအဲ့လိုမဟုတ်ဘူးအများအားမှန်ကန်နေတယ်လောကမှာဘယ်လိုအရရှိနေတယ်များလူသားတွေရှိနေတယ်များဒီတရားတွေမှန်တိုင်းနေပါမယ်လို့အပ်နေပါမယ်နိဗ္ဗာန်ရောက်တရားကတိမ်းဆောင်သွားတာရှင်ဘူး
ဒါကြောင့်မို့ခါဝရာမန်းနေတယ်ဘယ်လိုရှိအဲ့ဒါကြောင့်မို့လို့ပုဂ္ဂိုလ်ရဲ့ဓမ္မဈေးစံအဲ့ဒါမှမနိုင်ဘူးဓမ္မဆိုတာအပြောင်းအလဲရှိပုဂ္ဂိုလ်ဆိုတာအပြောင်းအလဲရှိတယ်ပုဂ္ဂိုလ်ကဥပ္ပရေကိုလည်းပြင်တတ်တယ်ဘူဟာရီဟာလည်းလုပ်တတ်တယ်ဓမ္မဆိုရင်အပြောင်းအလဲဓမ္မကိုရှိသစ္စာများကိုယ်တိုင်ချမှတ်ထားတဲ့ဓမ္မဒီမှာရောက်ကြောင်းတရားမှာပြီးပြီးဆုံးတဲ့ဓမ္မဘယ်ခေတ်ဘယ်ကာလမှာရှင်းရှင်းဒီတရားအတိုင်းလျှောက်ရင်ဒီလမ်းလျှောက်ရင်ဒီစခန်းရောက်ကိုသိတာကျေလို့ဆိုရတာပေါ့နော်အဲမလျှောက်ရင်မရောက်ဘူးသို့မဟုတ်ရောမြန်လျှောက်ရင်မရောက်ဘူးအဲဒါကြောင့်မို့ဒီနေရာမှာရှင်းနာတာဖြစ်တဲ့အတိတ်ကပမာအောင်နဲ့ကြည့်တယ်ဆိုလို့ဖြစ်တယ်နားမလည်နိုင်ကြတာရှိတယ်တကယ်လူရိတ်တဲ့ဆယ်ဆယ်ဆက်လာကြည့်တယ်အလုံးမှန်တဲ့အဖြစ်ဖြစ်မြတ်စွာဘုရားနဲ့တစ်ထပ်ချင်းကြားလို့ဖြစ်ရှင်ဘုရားတို့ဉာဏ်တော်တစ်ပါးကိုဆရာတော်ကြီးတစ်ပါးကိုမထေရကြီးတစ်ပါးကိုကိုယ်ဝယ်အားထားပြီးတော့ဂျိုတိလေးစားပြီးတော့နေကြတာရှိသလားဆိုလိုတာကခေါင်းဆောင်အနေနဲ့ထားတာပဲဒါပြန်ခုခေတ်ရောဆရာတော်ကြီးတွေဒီရှိလာလဲဆိုရှိတယ်အခုကိလေသာလာတာအရင်ချင်းနေရှိတဲ့ပုံကိုကိလေသာနော်အရင်ချင်းအဓိကအရင်ချင်းအဓိကအဲ့ဒါကြောင့်ဉာဏ်နာကဘာပြောလို့သူ့နားလဲလို့ရှင်းတယ်အဋ္ဌိခောပြမနာတိနာပဒဝတ္ထာသာနာတပ္ပတအရဟတသမ္မာသမ္ဗုဒ္ဓေရသော်ဘုရားရဲ့ဒုတိယကိုထုတ်ပေါ်ပြောတယ်သာနာတာပတ္တမြတ်စွာဘုရားဘယ်တော့မှဆိုမြင်တယ်အရှင်မြင်တယ်သိတယ်ပရိယာမရှိဘူးမမြင်လားမရှိဘူးဘာလို့သိလဲမြင်တယ်အရဟတာသမ္မာသမ္ဗုဒ္ဓေခိလတာအဘောလေးကိုကျင်းကွာလို့အမှန်တရားလေးကိုကိုယ်ပိုင်ဉာဏ်ဖြင့်မှန်မှန်ကန်ကန်သိတာမြတ်စွာဘုရားဒီပတာဒဏိယတော်ကြီးညိုမြတ်တို့အာဟုလိုက်တဲ့ဂုံကြီးချင်းဆယ်မျိုးကိုဘုရားဟောထားတာရှိတယ်။အဲ့ဒီဂုံကြီးချင်းဆယ်မျိုးတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိစ္စပါ။အဲ့တော့အဓိကကဓမ္မကိုဥစားပေးပြီးပြောတာ။ပုဂ္ဂိုလ်ကိုဥစားပေးပြောလို့ရှိရင်ဥပမာလဲအသက်ကြီးလို့နေစားရမှာဒါလာမှာ။အရင်ချင်းကရှိမှရှိမယ်အသက်ကြီးလို့နေစားမှာအဲ့လိုမဟုတ်ပဲလေအသက်ကြီးလို့မဟုတ်ဘူးသူကညာလူအာဏာကြီးလို့ခေစားတာအဲ့အဲ့လိုမဟုတ်လို့ရှိရင်လည်းဆန်းညံ့လို့အပိုင်းဝိုင်းကောင်းလို့ခေစားရမယ်ဆိုတော့ဒါတော့တမန်ဒီတိုင်းမရှိဘူးလေလူကိုခေစားလိုက်ဆိုတော့တခါလေကျတော့ညာလူဆောင်ခေစားညီချင်းနဲ့ဟောညာလူဆောင်ခေစားတခါလေကျတော့ချမ်းသာကြွယ်ဝလို့နေစားဒီလိုအကြောင်းကြီးတခြားအကြောင်းတွေဝင်လာနေစားရတဲ့တခြားအကြောင်းတွေဝင်လာဟောဒါကြောင့်ရှင့်အနန္ဒကဒုတာဒနာမှာတဲ့ပုဂ္ဂိုလ်ကိုမရွေးဘူးဆိုတော့ဟောဒီဤချင်းတဲ့နေသမှာဒီဤချင်းတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ကကြည့်ရင်နေစားတဲ့ပုဂ္ဂိုလ်များဟောပုဂ္ဂိုလ်အတ္တမှာပုံတယ်တခြားဤချင်းနေတယ်ပရိသဘူးလို့ဆိုတယ်အလေးပေးရလေးပေးရမယ်ဒါကအလုံးတော်ဘာကြတယ်အရာဖြစ်တယ်ခုခေတ်လေးရီစန်နေတော့လောဂျစ်ပဲဖြစ်တယ်တကယ်စနစ်ကြတာဒီဘယ်လိုမှဟိုကြောင်းလဲပြီးတော့ပြောလို့မရတဲ့ဆန္ဒတခုအသက်ကြီးလို့လေးစားရတယ်။ဇာတိပုံသင်ကြီးလို့လေးစားရတယ်။သက်ဆံရှိလို့လေးစားရတယ်။နော်။အပိုင်းဝင်များလို့လေးစားရတယ်။ဟောလေးစားရဖို့များအများကြီးရှိတယ်။အဲ့ဒါလေဒီလိုမဟုတ်ဘူးလေ။ဟောဒီအကြီးချင်းဆယ်မျိုးပပတတိယကြီးမြတ်တို့အခုကုသိုလ်လိုက်တဲ့အကြီးချင်းဆယ်ခုရှိ။အဲ့ဒီဆယ်ခုနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တို့တည်းကလေးလေးမြတ်မြတ်နဲ့ယူယူတည်တည်မြတ်မြတ်လုံးလုံးနဲ့တို့ဟာအယုဒေပြုတ်ပြီးတော့အဲ့ဒီပုဂ္ဂိုလ်မျိုးကိုမိကိုအားထားပြီးတော့နေကြပါလေဆို
ဆိုလိုတာကအရင်ချင်းနဲ့ပုဂ္ဂိုလ်နဲ့ပြတ်ပြတ်တရားအရင်ချင်းပြီးတဲ့ပုဂ္ဂိုလ်ပြောချင်ရအရင်ချင်းမဲ့တဲ့ပုဂ္ဂိုလ်ပြောချင်ရဘူးဟောဒီအရင်ချင်းတွေကကြီးညိုပြန်လို့အားကိုးလိုက်တဲ့အရင်ချင်းတွေပဲလို့ဆိုတယ်ရှင်ကလည်းထုတ်ပြပြီးပေါ့ဒါသူဟောတာမဟုတ်ဘူးမြတ်စွာဘုရားကိုယ်တိုင်ကဒီလေးစားဖို့ဆိုတဲ့ပုဂ္ဂိုလ်တုံးကိုလေးစားဖို့ဆိုတဲ့ခါမှာဒီရည်ချင်းတွေရှိဖို့လိုအပ်တယ်လို့ဆိုတာ။အဲဒီရည်ချင်းတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကဂျိုးတိလေးစားတာတကယ်ကိုစိတ်မှန်ပြီးတော့တကယ်သွားဝါချာတာဖြစ်တယ်ပေါ့။အဲဒီမှာချင်းညိုမြန်လို့အားကိုးလိုက်တယ်။ပုဂ္ဂိုလ်တုံးပြောင်းမှာရှိတယ်ရှိလိုက်တယ်ရှိရမယ့်အရည်ချင်းတွေဆယ်မျိုးထုတ်တာ။အဲဒါကိုပဲပပာတနည်းရတရားလို့ခေါ်တာပပာတနည်းရပပာတနည်းရဆိုမြန်မာလိုကြတော့ကြီးညိုထိုက်တဲ့လေးစားထိုက်တဲ့ပူဇော်ထိုက်တဲ့အရင်ချင်းတွေလို့ပြောလို့ဆိုတယ်အဲ့တော့လောကလူတွေမှာလည်းတကယ်လေးစားထိုက်တဲ့အရင်ချင်းရှိတကယ်ကြီးညိုထိုက်တဲ့အရင်ချင်းရှိအရင်ချင်းဟာအရင်ချင်းဆုံးတယ်သူများပြောလို့ပြောပါလေ quality တို့ quantity တို့ပြောကြတာပဲအရင်ကတည်းကအရင်ချင်းအရင်ချင်းနဲ့တော့ပြောကြတာတကယ်အရင်ချင်းစစ်ဖို့ဟုတ်ဒီနေရာမှာတကယ်ကိုပတာတည်းရကြီးမျိုးအားထားလိုက်တဲ့အရင်ချင်းနေဆိုတာပါလေဒါကအနာရီနဲ့ပတ်သက်လို့ဒီလိုအရင်ချင်းပြောတော့ကလူတွေမှလည်းမကြည့်လို့အရင်ချင်းတို့ဆိုင်ရဆိုင်ရအရင်ချင်းတွေရှိကြမရှိဘူးဆိုလို့ရှိရင်ခဏကတကယ်လေးစားတတ်ရဲ့ပုံဖြစ်မှာဖြစ်ချင်မှာဖြစ်တယ်ပေါ့ဒါကြောင့်ဒီနမတ်ကလေးစားလိုက်တဲ့အရင်ချင်းတွေကပါလဲဆိုကိုချင်းတွေကကိုချင်းတွေကဟာတိတ်အရင်ချင်း morality လောက်ခေါ် morality ဆိုတာလူပဲဖြစ်ဖြစ်ရှင်ရဟန်းပဲဖြစ်ဖြစ်morality ဆိုရဲကိုချင်းတရားပြတ်ပြားပါပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့အရေးချင်းတွေအားလုံးကိုထုတ်တယ်။ဣလဆိုတာမရှိလို့ရှိရင်ကြက်တဲ့ကောင်းတဲ့အရင်တွေးတွေအားလုံးကိုကြောက်ပါ။ဒါကြောင့်မလို့ဣလကအမှန်တန်မိုးရှိတဲ့ချက်လေးစီကတိမ်ကြီးရွှေဘက်မှာတည်တယ်လို့ဆိုတာ။အရေးချင်းတွေအားလုံးမှာလည်းဣလမှာတည်တယ်ဒီလရှိတဲ့ပုံစံလေးမှာအရင်ချင်းအားလုံးမှာတက်တယ်လို့ဆိုတာပေါ့နော်။ဒါကြောင့်မနက်တည်းအရင်ရှိဆုံးကဒီလကိုချစ်တယ်။အေးရန်တော်လေးကြတော့ကိုချစ်ဒီလဆိုတာဘာလို့ဥတည်ပြီးတော့ပြောတာလဲ။ပါတိမောက္ခပံဝရဒီလပေါ့။ပါတိမောက္ခဆိုရင်ရန်တော်လေးလိုက်နိုင်ရမယ်လို့ရသော်ရာစဉ်းစားစီကံနေနဲ့ဟောပြောတာဟောတာ။ဒါလည်းတော့ဒါလည်းဟောမယ်မလုံးရမှာနဲ့လုံးရမှာဆောင်ရမှာနဲ့ဆောင်ရဒီတခုဘယ်လိုပြည့်နေခေါ်တာလူတွေမှာရောမရှိဘူးရှိတယ်ဆောင်ရရနဲ့ဆောင်ရဆောင်ရမှာကိုစာရိတ္တသီလလို့ခေါ်တယ်လိုက်နိုင်ချင်တော့ဆောင်ရမှာကဝါရိတ္တသီလဆောင်ရမှာကိုဆောင်ရမယ်ဆောင်ရမှာကိုဆောင်တော့ဆောင်ရမယ့်ဟာကဆောင်ပြီးဆောင်ရမယ့်ဟာမဆောင်ဘူးဆိုလို့ရှိရင်မပြည့်စုံဘူးလားနော်လုံးတဲ့နာနဲ့မလုံးတဲ့နာညတ်ကိုရှိတယ်မလုံးတဲ့နာလုံးမအပြစ်မဟုတ်ဘူးလုံးတဲ့နာမလုံးဘဲနေတဲ့အပြစ်ပဲလုံးတဲ့လုံးတဲ့နာကဒုက္ခမဟုတ်ဘူးဒါမှပဲရှိဖြစ်တစ်ခုစလုံးမှာအကျိုးမဲ့ဖြစ်စေလောကလူတွေကတော့အေးဒီကဒီကဒုက္ခရောက်မှာဟောမလုံးတဲ့နာလေးရှိဒုက္ခကိုနဲ့ပြောကြလုံးတဲ့နာမလုံးဘဲနေတဲ့လူကြတော့တိတ်ကြီးတော့ပြစ်မတင်တတ်ကြတူတူပဲတဲ့အဲ့ဒီနှစ်ခုကအပြစ်ချင်းဘူး။အော်မလုံတဲ့နာလုံလို့ရှိရင်လည်းပြည့်စုံဆုံးတာ။လုံတဲ့နာမလုံပဲနေရင်လည်းပြည့်စုံဆုံးတာ။ဒီလည်းခုကမကောင်းတဲ့ဘက်ကိုဆောင်းသွားတယ်။ဒါကြောင့်မို့စာရိတ္တနဲ့ဝါရိတ္တ။ဒါန်တော်တွေမှာလည်းလုံအောင်မဲ့အလုံးမလုံအောင်မဲ့အလုံးအစုပဲ။အဲဒီလိုပါတိမောက္ခတောင်းတာ။ပါတိမောက္ခဆိုတဲ့လုံးအန္တန်ချုပ်ကြည်မြတ်တဲ့သီလလို့လည်းဒိဗေရတယ်။နောက်တစ်ခုကြတော့ဘာလို့ဆိုလို့ရှိပါတိဆိုတာဆောင်ထင်းစီမောက္ခ
ยากันนะมีสุขทุกข์มีสุขนะไม่เอาสิเลยที่กูชินเตียงกูเทนี่เลยสิ่งนี้ยากันนะมีสุขทุกข์มีสุขนะรู้สึกไหมเนี่ยรู้สึกว่าถ้ากูยังคิดได้ที่จะทำเฮ้ยไปต้องการทำอะไรกินละเขาอยู่ที่เตียงไหนเอร่าในชินเตียงกูไปก้าวในกูชินเตียงนี้ไล่นานแล้วไก่ทำไมอาจารย์เราซื้อมาอันนู้นมันติดดูวิเศษยาต่างอันเป็นฝรั่งก็สามีของพี่ชายอันเป็นสุราอันเป็นฝรั่งก็ชิลล์อันเป็นฝรั่งของพี่ชายอันเป็นฝรั่งที่สูบีดอกจีจีชิลล์ได้จารุยาอะไรเนี่ยเนื้อความตั้งควาย่ายาเนี่ยมาตั้งยองนี่จะชอบเปลี่ยนเลยนะสิบวันที่คุณลงเชื่อผมนะแต่นี่ตั้งยองนี่จะชอบเปลี่ยนเลยนะเมื่อความมาได้ครับตั้งยองนี่จะชอบเปลี่ยนเลยนะแต่ชอบแน่เลยไม่ใช่เราบางคนสุดเลยนี่ยังไงเนี่ยสิบวันที่เราเชื่อว่าดีจีอ่ะต้องการอะไรเอ้ยเราอยู่เลยอันนี้ปัจจัยหลักสิ่งนี้อันนี้ไฟลิลินาสามีที่อภิเษกเรียนพี่แล้วเจ้าเสียพี่อ่ะอันนี้ทุกข์นี่ชื่อเรียนต้นตาจาเนี่ยโอ้ตีกวยนี่เนี่ยคือใช้เสียไม่รู้ว่าตานี่เรามาเปลี่ยนว่าเราเปล่าคือเปลี่ยนจาเลยสิมาเปลี่ยนว่าเราเปล่าส่วนเดียวทางไอ้นี่มาเปลี่ยนว่าเราตานี่ดีได้ช้าได้เลยสิทำเสร็จเปลี่ยนว่าเราได้ยังดีเจ็บกันสักส่วนถ้าเราตีกวยหรือคือใช้เนี่ยเปลี่ยนเออยังสบายใจอะไรเอ็งทำอะไรสินะเอ็งทำนี่ใครทำสั่งยังไงสิที่ว่ามาเล่นก็ยุ่งชั่งได้ยังไงเนี่ยทำว่ามาเล่นก็ยุ่งชั่งยังไงสมองยังไงก็ต้องพาร์ทจริงๆก็เอ็งมันเนี่ยพาร์ทงานเราหลงไปอยู่ในสุดที่ใส่กันเนี่ยเอ็งมาไม่ยอมยึดตัวเองเนี่ยโอ้ได้ยึดตัวเองบ้าจะลำบากยี่ลิตรเสร็จๆอยู่นี่เลยบ้างใช่เราไม่ช้าเลยเสร็จบ้องยาเลยอาจารย์ยาที่สมชื่อมีเรื่องอะไรจะเพื่อนเพื่อนเนี่ยใช่ไหมมีดังนั้นเลยยาที่ชอบมันส่วนแรกก็สร้างสรรค์ยาเนี่ยเป็นเพื่อนเลยมาช้าอย่างนี้ก็คือใช่ไหมคือส่วนแรกเนาะกูเชื่อใจเนี่ยประเด็นอะไรทำอะไรเป็นเพื่อนเลยอยู่เปล่าไม่ใช่ไหมอันนี้เพื่อนเลยดีจีบมาชนะไหนเนี่ยแต่เจ้าเดี๋ยวสอบยามาเรียนยาเองที่ปัจจุบันพระตามรักตามดวงวิเหตอาสารักโอสารธรรมพันธ์องค์แล้วเราไม่หายว่าอะไรไม่เนียนใจกูคิดใจยังไม่หายอายุทายังไม่ยันอันนี้มันจะดูวิเศษที่ยากจะทำตีเนี่ยจิตคนนี้ทำมาไหมเจ้าเสียอภิจิตคือมีเนี่ยชื่อมีนายอะไรธรรมะอภิจิตไม่ใช่หรอกมั้งอภิจิตเรียกวิวใจมาอภิจิตที่สำหรับนะเอ๊ะแล้วกูจะตีนั่นเนี่ยที่ว่ารู้ไปแล้วสำหรับยานตัวละวันเนี่ยกูจะตีนั่นที่ว่าอภิจิตเรียกสุนันท์ตีนั่นตาลนาดอมาพาเนี่ยอาจีเนี่ยเส้นนั้นเลยนะครับติลานะเส้นนั้นก็เลยเชื่อจากเนี่ยยังว่าอย่างใดก็คือเชื่อจากเนี่ยติลาบุญและขันธ์ก็คือไปแต่ยังว่าแต่ช้าอีกเช่นเนี่ยไม่จีบูตาดนาเรามาอาจีเนี่ยเส้นนี้สักกูจะติลานะเส้นนั้นส่วนแรกปฏิปฏิเดือดส่วนเจดีย์ก็มีที่ปีละสุราเนี่ยปีสุรีสุรุษถ้าเราเนี่ยลงล็อกไปละคนลงล็อกเดียวน่าจะชีวิตดีปารีเบลส์ประหุตุดาแล้วสักอย่างเอาเรื่องที่อาร์มาเรียนยาปีสองท่าบุลูกอภิตุดาตระกตีนการเนี่ยสามีเรื่องสามีเชื่อใจเราทำได้ดีไม่ชีคุกเกลือได้ไม่ชีสาวเรียนชีวิตเนี่ยเราว่าบุญแต่ถ้าสาวยิ่งปีละไปเช่นวิจิตรยานเนี่ยวิจิตรเช่นเมาสาวกับเต็มยามา
မတင်တဲ့စာလို့ဆိုဘာအဓိပ္ပာယ်မရှိတော့ဘူးနော်တင်ယူခြင်းကင်းသွားလို့ရှိရင်ဒီဟာအဓိပ္ပာယ်ရောက်သွားတာဒါကြောင့်မို့တင်ယူမှုကအရေးကြီးဆုံးမို့ပရိယတိယေဝအာနန္ဒမူလံလို့ဆိုတင်ယူမှုကရှိပြရဒါကြောင့်ဘုံတုဒ္ဒဆိုတဲ့အဓိပ္ပာယ်ကဒီရှင်းလုံးကစာပေနည်းစနစ်ကိုခေါ်ကြည့်တဲ့ပုံရှင်းမှာစာပေနာဘာနဲ့တဲ့နားနဲ့တဲ့ဆရာကနှုတ်တိုက်ချပေးရတယ်ဒီကလည်းနှုတ်တိုက်လဲဆိုမျိုးမှန်နားနဲ့တဲ့လို့သူတအကြောင်းအမြင်လို့ဒီလိုပြောတာနော်ကြားချပြီးတော့မြင်တာမြင်တာကလက်ရှိနဲ့မြင်တာကိုပြောတာမဟုတ်ဘူးအသိဉာဏ်နဲ့မြင်တာပြောအကြောင်းအမြင်ဆိုတဲ့ကြားလာပြီးအမှန်ကိုမြင်တာဘာလဲမြင်တာလို့ဉာဏ်နဲ့မြင်တယ်လို့ဆိုတယ်။ဒါကြောင့်ဘုဒ္ဓကဆိုတဲ့ကတော့အရှင်းဆုံးက online tradition နှုတ်နဲ့ဆောင်းတာဖြစ်။နှုတ်နဲ့ဆောင်းတာနဲ့စာအုပ်နဲ့ဘယ်လိုပွာလဲလို့ဆိုတယ်။စာအုပ်ရေးထားပြီးတော့ဖတ်တယ်ဆိုရင်သူဖတ်တယ်လို့ပြောတာ။အခုဒီအင်္ဂလိပ်စာအုပ်တွေရှိတယ်။တန်ဖတ်တော့သူတစ်မျိုးထက်ကိုတစ်မျိုးထက်ပါဠိလေဖတ်တဲ့အခါမှာသူကတစ်မျိုးထွက်တယ်ကိုတစ်မျိုးထွက်အဲ့လိုမဟုတ်ဘူးနှုတ်တိုက်ချပေးမယ်ဆိုလို့ရှိရင်အတန်တကြီးပဲဘူးလားအားလုံးတကြီးတဲ့အံကြောင့်ပါပဲဒါကြောင့် online tradition ရှင်းမလေးပေးအလေးပေးတပန်းနဲ့ထွက်နှုတ်တိုက်ချပြီးတပန်းနဲ့ထွက်အမှားရဲ့မရှိဘူးဟောအဲ့လိုမဟုတ်ဘူးနှုတ်တိုက်ချတာမဟုတ်ဘူးစာအုပ်ကိုကြည့်ခံရတယ်ဆိုရင်ဘုရားတမျိုးဖတ်တယ်ဘုရားတမျိုးဖတ်တယ်အမျိုးမျိုးဖြစ်တယ်မျိုးရိပ်ပါအေရှေမှာစာပေနည်းစနစ်နှုတ်နဲ့တင်တယ်အဲနှုတ်နဲ့ချတယ်နှုတ်နဲ့ချတာကိုနားနဲ့တင်တယ်တင်ပြီးတဲ့အခါရင်နဲ့နှလုံးနဲ့နှုတ်တဲ့ဆောင်တာဒါကြောင့်ဘုခုတုတ္တအများကြီးနားထောင်တာနားထောင်လဲဆိုတော့တင်ယူတယ်ဓာတ္တသံဃာမြေပရိုက်ရှင်သံဃာဝဆပါပရိသီလာမကြာကြာရွတ်ခတ်တယ်အပန်ထွက်ပြီးရွတ်ခတ်တယ်မနတာယုတိခိလာစိတ်နဲ့လည်းပြန်ဆင်းသားတယ်ဒိဋ္ဌိယသုတ်တိတ်ဝိတာအသိဉာဏ်နဲ့သဘာဝအစက်မှထုတ်ပြီးတော့ပြီးတယ်ဟောရှင်းကစာတေနိစနိအရှင်းစင်ပြန်ထွက်သွားခုခေတ်နဲ့မတူတဲ့ဘောရှိကဆရာကဥစ္စာတော်ကိုနားထောင်တက်ခုဓာတ်တာမှတ်ထားလို့ရင်းနေမှာဆွေဆွေနေနေမှာဝဆတာဖြစ်စီတာဆရာဆိုးတယ်လို့ဆိုတတ်တော့မနတာမှုဖြစ်ခြင်းတာစိတ်နဲ့ဆိုးတယ်ဒိဋ္ဌိယသုံးလေးဝင်တာဆရာရှင်းကြတဲ့အဓိပ္ပာယ်အပြည့်ဉာဏ်ကိုယ်ပိုင်ထုတ်ပြန်ပြီးတော့ပြီးဟုတ်တယ်အဲ့ဒီတည်းကလမ်းဆုံးတယ်အခုဒီပိဋကတ္တရပြန်တဲ့ဒီပိဋကတ္တရပုံပြလို့ရှိလေအကျွတ်ထင်တယ်ဟိုကျက်ပြီးတော့ရတာရွတ်တာမယ်လို့ပြောလို့ဖြစ်မဟုတ်ဘူးအရိစ္ဆေမသိလို့ရှိရင်ဒီပိဋကတ္တရမဖြစ်ဘူးကောဝိယဖြစ်ဘူးတော့အဲ့ဒါကျတော့ဘုဝန်ဆောင်ကပြောတယ်အာဒီပိဋကတ္တရစီမီရောနေရှိနေလို့ရှိရင်အိတ်ထဲထဲမှာဒီပိဋကတ္တဖြစ်တယ်။ဘယ်ဖြစ်တယ်နော်။ဘယ်ဖြစ်။ဘာသာတည်းလူရာပုဂ္ဂိုလ်ကဒီတိုင်းကိုဘာသာတည်းလို့ရှိ။ဘာသာတည်းလို့ရှိ။တကယ်တင်တဲ့ပုဂ္ဂိုလ်ကတည်းလို့ရှိ။ဓမ္မကြီးကပိဋကတ္တမုံဆောင်ပုဂ္ဂိုလ်ရေနှစ်ဆယ်နဲ့များအခုဒီမေဝဆရာကြီးဦးဆောင်ပြီးတော့ဒီနေ့ဆောင်လိုက်ရင်ဖတ်တာနှစ်ဆယ်နဲ့များစာပေပြညာအဲ့လိုစာတင်တာကိုပြောပြကြတစ်ဆင့်ပေါ်မစာတာတွေးပြီးဘယ်လိုပြောရမလဲစာအုပ်မရှိဘူးလို့လားစာရင်းကိုအလွတ်ကျက်တာစာအုပ်မရှိဘူးလားကိုမေးရတာရှိတယ်နော်အဲ့တော့ဒီလိုအလွတ်ကျက်တယ်ဆိုတာအမှန်တရားအတိအကျရှိတယ်နော်မေဂရက်ဆိုတာစာအုပ်တည်းရှိတော့ကံတည်ကြည့်မှာရှင်းလုံးကမြန်မာလူမျိုးတွေသင်ရပုတ္တကေသုစရံသိတ္တံပရဟတိပြန်တယ်နော်
အဖြစ်ကိစ္စသမုပ္ပါဒ်နဲ့နတ်တန်တိတ်တန်နတ်တန်ချင်းတို့ဒါတိတ်မှန်တာပဲတိတ်မှန်တာဆောင်းထဲမှာရှိတဲ့တပ်ပညာအတုံးလိုလိုလုပ်တဲ့ကိုယ်ထဲမှာဆိုင်ဆောင်းထဲမှာရှိတဲ့ကိုယ်သိတာပေါ့ပုဒ်ကေဥစ္စာအဲ့ဒါလည်းကိုယ်ရှင်းရှားတာပရဟတိဥယံတယ်ကိုယ်ရှိတဲ့ပက္ခလေးဒုညာရှိတယ်သူပြန်မပေးလို့ရှိတယ်လားကိုယ်အသုံးလုံးနေပြီဆိုဘယ်လိုလုပ်လဲ။ဟုတ်။ကိုယ်ကတိတ်တရားရှိအချိန်ခံတာ။ကိုယ်ကအသုံးလုံးတယ်။သူကပြန်မပေးခြင်းကိုရပါမလား။ဒါလည်းတပ်ပညာနဲ့ဆက်ရောက်နေတဲ့ပစ္စည်းတွေအသုံးလုံးတယ်။ဆောင်းထဲမှာရှိတဲ့တပ်ပညာကိုယ့်ရဲ့ရှင်နေနေလုံးနဲ့အုံနောက်မရဘူးအသုံးလုံးဘူးလို့ပြောဆိုတာနော်။ဒါကြောင့်လို့ရှိခဲ့ကဒီအပြည့်နဲ့ကုလို့ကြက်ကြမှတ်တယ်ဒီအခုလိုပိဋကတ်ရောတခြားစာပေတွေရော memorize လုပ်တယ်အားလုံးဆောင်းတာမြန်မာပြည်မှာပဲရှိတယ်ဘုန်းကြီးတို့ဒီလာတဲ့နိုင်ငံသားတွေဒါလေးလွတ်ကျက်ပါဆိုရင်တို့ပါပြော next slide နောက်ပေါ်မှာစက်ကြက်မသိကြပါဘူးစက်မသိဘူးဗမာကြီးလူချင်းမှကြက်ပါလို့ပြောတဲ့ပုံရှိတယ်အဲ့တော့အလွတ်ကျက်တဲ့စနစ်ကမြန်မာပြည်မှာပဲရှိလို့တော်များတယ်အဲ့တော့တော့တန်မှုရှိတယ်လည်းမရှိဘူးလည်းဆိုတော့တို့နဲ့တွေ့တဲ့အခါလေးရှင်းကြတို့ကဘာလို့တန်ကျက်ရတာတို့တော့ပြီးပြီးတော့မဟုတ်ဘူးပြီးတယ်ဆိုတာမျိုးမျိုးရှိတယ်တိတိကျကျမရှိဘူးသူကတမျိုးဘာလို့ဆိုစကားလုံးတစ်လုံးပဲရှိတယ် interpretation problem ဆိုရှိတယ်ဒါအရင်လေဒီလိုပါပဲဘုရားတည်းနဲ့ဒီလိုပါဗေတိကမေဟောဗေတိကအဲ့မင်းတိုင်းလောက်ထားတာကြည့်ကြအဲ့တို့နားလည်အောင်ပြောရလို့ရှိရင်မင်းတို့စဉ်းစားကြည့်မောလို့လောကမှာအခုလိုစာရည်အလွတ်ရအောင်ဖြစ်တာဘာလို့ပြရလဲလို့ဆိုအဲဟယူမင်းကပစ္စည်းတွေအဘိဓိကြီးလူသားတရားတွေ memorize လုပ်နိုင်တဲ့အရည်အသွေးလောက်ရှိတယ်ဒါဆန်းပါတယ်တခြားမှလည်းကြတော့သူလုပ်တယ်လေမြစ်စင်တဲ့အေဝရတောင်ဘွားတက်ကြခေါလာတောင်တက်အခွဲအေဝရတောင်တက်တက်လို့ဆိုမိတ္တနာအာရည်များတယ်ဒိဋ္ဌိတည်တဲ့လူတွေလည်းနေတော့ဒုက္ခရောက်နေတဲ့လူတွေများသစ္စာကုန်ကြခံလို့တက်ဘာလို့တက်နေမှာလဲဟယ်လီကော်ပတာလေးနဲ့ပြန်ပြီးတောင်ထိပ်ကိုဆင်းလို့မရဘူးလားကြရတော့နော်အဲ့တော့ဘာလို့မစင်းလဲဆိုဟယူမန်ကပစ္စည်းလူတွေကတော့ဆိုင်းတတိရှိတယ်လဲဆိုဆိုင်းတတိပြဖို့လုပ်တယ်အဲ့ဒါတောင်အကျိုးရှိတယ်ဆိုလို့ရှိရင်ဘုရားရှင်တော်တွေချက်တယ်ဘာလို့ကျိုးမရှိဘူးဒါ memory memorize လုပ်တဲ့နေရာမှာအရင်သိလူတွေရဲ့အရင်သိဘယ်လောက်ရှိအဒီဘယ်လိုဆရာတော်များကြီးဆိုလို့ရှိရင်ဟုတ်ကဲ့ပါမှာမှတ်တမ်းတဲ့စာအုပ်ကြီးရဲ့နော်ဆရာကြီးရဲ့ memory ကဘာကောင်းနေစာရည်နာကောင်းဘလား memorize လုပ်နေတာတတ်လို့ဆရာကြီးရဲ့ memory ကိုကကဘာမှတ်တမ်းနေမှာထည့်ထားတာဒါနည်းနည်းဖြစ်ဖြစ်စီပဲလူကြီးရဲ့စမ်းဆောင်မှုကဘာရှိနိုင်လဲဆိုတာတိုင်းတာလည်းဘူးလို့ဒါကြောင့်အနာဟုတ်မဟုတ်အမြင်ကတစ်မျိုးစီဖြစ်တတ်တယ်ပေးရပဲဖြစ်ဖြစ်မှန်မှန်တကယ်မြင်ဖို့အရေးကြီးဆုံးပဲဒီကောင်းကြီးအခုလည်းဘုရားလက်ထက်ကသီလဆိုတဲ့အရေးချင်းရှိပြီးတဲ့အခါစာရေတော်ဥဒ္ဒတ်ရှိသုဒ္ဒတ်ဇာကသုဒ္ဒတ်တန်လေးဆရာတန်လေးလည်းငယ်ကလေးလားဘောကဘုရားတရားတော်ကနှုတ်သက်ဆောင်တာမှတ်မိနေအောင်ဘောဒါလို့ဆိုတော့နော်အဲ့ဒီလိုရှိတဲ့ပုံပုံမှာပတ္တလည်းနည်းရဲ့ချီမျိုးလေးစားလိုက်တဲ့ပုံပုံဖြစ်တယ်ဒီရင်ချင်းရှိဘူးသီလရှိရမယ်ဘောဓတရှိရမယ်စာပေနဲ့ပတ်သက်ပြီးဒီရင်ချင်းနှစ်ခုအင်္ဂါကလေးစားလိုက်တဲ့ရင်ချင်းနှစ်ခုဖြစ်တယ်အဲ့ဒီရင်ချင်းနှစ်ခုကသီလရှိခြင်းဖြင့်အခြေခံကောင်းပါပညာရှိခြင်းအားဖြင့်အများတော်ကိုယ်ကြီးဆောင်ရှောက်နိုင်တဲ့ပုံပုံဖြစ်တာကိုယ်တွေအကျိုးရှိရမဟုတ်ဘူးသူများကိုရှင်းလင်းပြောကြားနိုင်တဲ့အကျိုးရအောင်
ရရှိတယ်။ဒါကြောင့်တီလာနဲ့တုတ္တဒီနှစ်ခုရင်းကြီးတယ်လို့ပြောတယ်။ဘုရားသာဝနာမှာအခြေခံအကျဆုံးအရင်ချင်းတစ်ခုဒီအရင်ချင်းတစ်ခုပဲလို့ဒါလုံးမှတ်။အဲ့တော့ပတာရမီရဆိုတဲ့ဒီအခြေခံနှစ်ခုခရင်ပြောပြီးတော့ရှင်အာနန္ဒာကဘုရားဟောတဲ့အတိုင်းတတိယအရေးကြီးတယ်ပါလေ။ကျမ်းတော်တွေမှာတတိယရှိတယ်ရှိလိုက်တယ်အရင်ချက်ပါလေ။တန်တုထ။ကျောင်းရဲ့နိုင်ငံကိုဆို။တန်တုထရဲ့အသေးကကိုရှိတဲ့ရောင်ရဲတာကိုဟန်နဲ့ရောင်ရဲကိုဟန်နဲ့ရောင်ရဲဒီညာလိုချင်တဲ့စိတ်ရှိနော်။ရှိတဲ့ရောင်ရဲမရှိတဲ့အတွက်မမျောဘူး။အဲဒါဆိုကြတော့ရှိတဲ့မရောင်ရဲတော့မရှိတဲ့ပါရှာ။ကိုယ်ကလည်းမရောရဲတော့သူများမှာတော့မဟုတ်ဟောပန်ဒုထာကိုရှိတာလည်းရောရဲရမယ်ကိုမှလည်းရောရဲရမယ်ကိုရှိတာလည်းရောရဲအဲ့ဒီလိုပစ္စည်းနဲ့ပတ်သက်ပြီး containment လို့ခေါ်တာရောရဲနိုင်မှုဟိုဒါကခေါင်းရတဲ့အရင်ချင်းတစ်ခုပဲအဲ့ဒီအရင်ချင်းမပြည့်ရဲနေတာဒီအရင်ချင်းနဲ့ပြည့်စုံနေတဲ့ပတ္တာရဏီကတကယ်ကိုကြီးရောလေးစားနိုင်တဲ့ပုံစံဖြစ်တယ်ဟောအခြေခံအနေနဲ့ဒီတော့ကိုကျွန်တော်ပြောဟောတော့အရေးကြတာအဲ့ဒါမှအစင်းမြင့်တယ်အတိတ်မြင့်တယ်တရားကတရားမြတ်တယ်ပတ်သက်ပြီးတော့ပါလေလို့ဆိုရင်နံပါတ်၄ကအရေးကြီးတာကဘာလဲဆိုတော့တမထကျင့်စဉ်တစ်ခုအောင်မြင်မြင်ကျင့်ခံစံတရားတွေကိုမျက်မှောက်ပြုတယ်တမထဆိုတာအခုကြေကြောင်းနေတယ်ပရိစ္ဆေသာလို့ပြောတာဒါကိုပြောတာမဟုတ်ဘူးတကယ်ချင်းစင်တန်တရထချင်းစင်ပြင်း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 ချင်းတန်တို့ကိုအထောက်လို့ဖိုင်တခုပေါ်မှာစိတ်ငြိမ်အောင်ထားနိုင်ပြီးဆံရရနိုင်တဲ့စိတ်မျိုးဒီလိုရှိလို့ပါနော်ဆံရတဲ့အစ်အဲ့ဒီဆံဟာဘာလို့ဆံလဲသူ့ရဲ့စိတ်ကလေးအာရုံတစ်ခုထဲပေါ်မှာငြိမ်ငြိမ်လေးထားနိုင်ပြီးဆိုလို့ရှိရင်ထူးခြားတဲ့အခြေအနေတစ်ခုပြန်လောကမှာလူတွေကြည့်နေလူကလည်းမြေကြီးလားစိတ်ကလည်းမဟုတ်ဘူးလူကြည့်လိုက်ရင်တော့ဝိတ္တခိုင်နေတော့တော့အဲ့ဒီလားသို့တော့လူကရုပ်ခန္ဓာကိုကြီးရ physical body ကြီးရအနာယူဒါနဲ့စိတ်ကအနာမယူဘူးဟိုတွေးကြည့်တွေးနေတာဟိုအာယုံကနေဒီအာယုံကုလည်းကြည့်ရမယ်ဘာနဲ့ကြည့်လို့ဆိုလူတယောက်ကအိန္ဒရာရှောက်လဲတာနဲ့ဒီနေအကောင်းဆုံးတော့လို့ပေါ်လာပေါ်ရင်ခွေးမောင်ခံတယ်နော်စိတ်ဆောက်သွားနေတာကြောက်ကိုယ်စိတ်လေးကိုကဲခတ်ကြည့်သူများတော့ကဲခတ်နော်ကိုယ်စိတ်ကိုကဲခတ်အေးရတယ်လို့ဆိုလည်းငြိမ်းချမ်းမဟုတ်ဆောက်သွားနေတာစိတ်အဲ့တော့ mentally rest ဆိုတာရှိတယ်စိတ်ရဲ့အနာယူမှုရှိတယ်ဒါကြောင့်မို့သက္ကာချင်းတဲ့လူကိုချိန်ပြီးတော့စိတ်ရဲ့စိတ်ကိုအနာယူစိတ်ကိုနားယူနေတော့အဲ့ဒါကိုဒိဋ္ဌာဓမ္မဒုက္ခဝိဟာရလို့ခေါ်တယ်။မျက်မှောက်ပေါ်မှာချမ်းသာတာနေတယ်ဆိုတော့စိတ်လေးကိုတခြားအာယုန်တွေပေါ်မှာမထားနဲ့အာယုန်တစ်ခုတည်းပေါ်မှာထိသွင်းပြီးတော့ထားလိုက်တာစိတ်ကိုနားယူတာ။အဲ့ဒီစိတ်အနားယူခြင်းအားဖြင့်ဘာဖြစ်လဲလို့ဆိုအသိပညာနဲ့လမ်းဆက်ပြီးအားရှိတာ။ကြံတဲ့စိတ်ပါဝါတွေနဲ့အားရှိတာ။ဒါနဲ့အပြည့်ဖြစ်တယ်အော်ဘုရားတော်ဒီရစိတ်ကမငြိမ်ဘူးလူကငြိမ်နေတဲ့စိတ်ကဘိုးရောက်အောင်ဒီရောက်လိုက်ဆိုပညာတွေကလည်းတိတ်ပြီးတော့အကျိုးချမ်းနိုင်တော့လေစိတ်ကတော့မငြိမ်တာဘူးမငြိမ်တဲ့စိတ်ကအခြေခံပြီးတော့စဉ်းစားတယ်မငြိမ်တဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ဉာဏ်ကလည်းဘယ်လိုလုပ်ဆွေးဆူရှာနိုင်တော့ဘူးဒီလိုတည်းလို့ဒါကြောင့်မလို့တကယ်ကိုကြည်ညိုလေးစားတဲ့ပုဂ္ဂိုလ်စိတ်ကိုဇာလေးပါးနဲ့ငြိမ်အောင်ထားမယ်အဲ့ဒီပုံစံမျိုးဖြစ်တယ် mental rest လုပ်နိုင်တယ်ဆိုနော်ဒါကတော့အသိဉာဏ်ပဲရသော်ဘုရားလက်ထက်ကဒီလိုရှိတဲ့ပုံစံဒါပြင်စိတ်ငြိမ်အောင်ထားနိုင်ပြီဆိုလို့ရှိရင်ဘယ်လိုပါဝါလေးရမလဲလောကမှာဒီစိတ်တည်းဆိုတာမျိုးရှိတယ်
စိတ်ဆွမ်းအားလေအခုလေပမထချင်းစဉ်ချက်လေအောင်မြင်ပေါ်ရောက်လာပြီဆိုဘယ်လိုပါလိမ့်ရှိလဲ80မီတာအတိုင်းရင်လို့ခေါ်တော့ထင်ရှားရှိနေတဲ့အချိန်ကနေပြောက်ပွင့်သွားတယ်ကိုရှိမှာဘွားကနေလည်းပေါ်နိုင်တယ်ရုပ်ကနေလည်းပြောက်သွားတယ်ဟုတ်လားမြေကြီးတွေလည်းရှုံးနိုင်တယ်ကောင်းနေလည်းပြန်နိုင်တယ်ခြေပေါ်လည်းလမ်းလျှောက်နိုင်တယ်ဒီလိုအင်္ဂါကတောက်ကြံတဲ့လားတွေတွေကိုလည်းပဲလှမ်းပြီးတော့ခြံနိုင်တဲ့အနေအထားရှိသလိုလားတကူးမြူးမြူးခံစားနိုင်ဒီတမာရီစွမ်းအောင်ရလာပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကအမျိုးမျိုးပြန်ဆင်းတယ်အဲ့တော့ပြန်ဆင်းတယ်ဆိုတဲ့အရာမှာနော်အကြောင်းကျစီပြီးတော့မှုရှိတယ်တချို့ကတကူးဆိုတာမဖြစ်နိုင်တာလို့တည်းလို့ဖြစ်နေတာမဟုတ်ဘူးတကူးကဖြစ်နိုင်တာပဲရေရှိုးရင်ဒီရေရှိုးလို့မရဘူးအခုတရားနာနေတဲ့ဓမ္မယောဂီကပူဇန်းကြီးခံဒီတန်းကြီးကိုဖောက်ဝင်ရလို့ရှိရင်ပေါ့မရှိဘူးလို့လုပ်ပါဝင်လို့ရအဲ့တော့ဒီတန်းအောင်ကိုဖောက်ဝင်သွားခြင်းဘာလို့အလုံးမရှိဘူးပေါ့ပေါ့တကိုးနဲ့သွားတဲ့ပုဂ္ဂိုလ်ကဥစိတ်စွာအနေနဲ့ဖောက်လိုက်ဖောက်လိုက်တဲ့အခါပေါ့ကြီးဖြစ်သွားလို့ဆိုသူအဲ့ဒီပေါ့ထဲဝင်သွားတာဂျန်လိုက်လို့နေရာတော့ဂျန်ကြီးရဲ့ဝင်သွားတယ်လို့ပြောတယ်နော်ဆိုလိုတာကတကယ်ကိုဝိစားလို့ဖြစ်တယ်တကယ်ကိုဖြစ်နိုင်တဲ့အနေထားတစ်ခုအချင်းချင်းပုံမှန်လုပ်တယ်ဒီလိုဆိုလို့။ဆောင်းရင်သွားပြီ။ဆောင်းရင်ပေါ်လမ်းလျှောက်တယ်ဆိုရင်သူ့အနေနဲ့လမ်းထန်တယ်၊ထန်တယ်ပြီးတော့မှအဲ့ဒါမှမလျှောက်ဘူး။ရေကြီးရေပေါ်ကိုလမ်းလျှောက်တယ်ဆိုလို့ရှိရင်ရေပေါ်ကိုလမ်းထန်တယ်အဲ့ဒီပုံမှန်လမ်းလျှောက်။တော့ခံစားနေလျှောက်လို့ရတယ်။တကူးရှိလို့လုံးချင်ရလုံးမရဘူးသူကစနစ်တကျလုံး systematically ကိုဘယ်ရပဲဆိုတော့စနစ်တကျလုံးနိုင်မှာအောင်မြင်တယ်ဆိုတော့အဲ့လိုတကူးမျိုးမျိုးကိုခံလဲနိုင်တဲ့စွာရည်တတိတွေရှိရတယ်ဒါကတန်တမ်းမှရက်စောက်ပြားလက်ထက်ကတော့အဲ့လိုပုံပုံကအများကြီးရှိတယ်နော်နောက်တစ်ခုကဘာလို့ဆိုလဲဒိဋ္ဌကပမတာအင်တမ်းမှဝေးနိုင်တဲ့နေရာကအပန်းတယ်တော်တော့အမှန်တမ်းမှသိတဲ့အပန်းကြီး။အမှန်တမ်းမှနော်ကြားလို့ခက်တဲ့အပန်းကြီးကိုလည်းတမာရီစွာအားမြင့်လိုက်လို့ရှိရင်အလုံးကြားနိုင်တယ်။အဲ့လိုကြားနိုင်။အခုခေတ်ကလူတွေလည်းဒေဝသတ္တလိုမျိုးတွေရနေကြပါဘူး။တယ်လီဖုန်းနဲ့။ဒေဝသတ္တအတုတော့ရပြီ။ရောက်တဲ့တက္ကသိုလ်ကျင်းဘုံလေးနဲ့ပြောလိုက်။အဲ့လိုရုပ်မြင့်တန်ရန်ဆက်ကြည့်ကြတာအဆန်းမဟုတ်ဘူးဘယ်မှာလို့စိတ်ဆွမ်းအားနဲ့ရုပ်မြင့်ပညာလုပ်တာဘာလို့လဲဆိုရှင်မောကလည်းလည်းဆောက်ရတယ်ကတ္တပုံစံရှိကတ္တဆိုတဲ့အင်းကတော့ပိုးလို့ပြောရတယ်။တိုင်ထဲမှာအဲဒီတုတ်ကလည်းရှိတယ်ရှင်မောကလည်းကအရာဇေယျမန္တိရဲ့လက်ဆောင်ပြားကပေါ့ထိုင်နေတယ်တရားစီဆိုတာအဲ့လိုရှင်မောင်မလန်ကဘုရားကိုမေးလို့မေးချင်တယ်မေးလို့မေးချင်တယ်ကဘာလုပ်လဲတစ်ဖက်ကသူ့ရဲ့ဒိဋ္ဌတော်တာကိုဖွင့်တစ်ဖက်ကဒိဋ္ဌဆက်ကိုဖွင့်ဘုရားရဲ့လမ်းနေလို့ဆုံးရှုံးတန်းကြည့်ပြီးတော့လက်ဆောင်ဘုရားကြားအောင်ပြောဆိုအဲ့ဒီအချိန်မှာလက်ဆောင်ဘုရားလည်းပြည့်ရောဒိဋ္ဌတော်တာနဲ့ဒိဋ္ဌဆက်ကိုဖွင့်လာတယ်ဆိုလိုတာကတယ်လီဗီရှင်းဆက်သွယ်လုပ်ရနော်တယ်လီဖုန်းဆက်သွယ်တယ်လို့ပဲအဲဘုရားဆန္ဒအဲ့တော့ရသော်ဘုရားကလည်းဒိဋ္ဌသတ္တဒိဋ္ဌဆက်ကိုဖွင့်တာရှင်မောကလည်းရှိထားပြီးတော့မေးတယ်ရှင်ဘုရားကလည်းကျူသာအထုတ်တဲ့ယန္တဆိုတာဘယ်လိုဆက်ရောက်မှကျူသာအထုတ်တယ်လို့ခေါ်နိုင်လို့ဆိုရသော်ဘုရားကနှမ်းချတယ်ဒီနေ့လူတော့မကြားရဘူးဘယ်ဘုံပြောလို့အဲသရုပ်နှစ်ပါးတော့ကြားမိတာအဲ့လိုကြားမိတော့ရှင်မောကလည်းအတော်ချိန်လိုက်တယ်ဘုရားနဲ့စကားပြောလိုက်ရတယ်မိဘတွေမိရဲ့ခြေတက်ခြေတက်နေတဲ့လူမျက်နှာလေးပြုံးနေပြုံးတော့ရှင်သာရိပုတ္တရာကပြန်ခတ်တယ်ကိုတော်ပြုံးနိုင်လားကိုတော်မျက်နှာကြည်လာပြီဘာလို့လဲဆိုအားတပြည့်တော်မြတ်စွာဘုရားရှင်မိဘတွေမိရဲ့ဘုရားရှင်ဘုရားတရားနာလို့ပြောခြေတက်မိဘကိုတော်ကြည်ပါဘုရားကအဝေးခံနေတယ်ဘယ်လိုလုပ်ကြအောင်ဆိုတော့သူပြောတယ်ဒီတော်ကလည်းဒိဗ္ဗတော်တာဒိဗ္ဗဆက်ကိုပဲရသော်ဗျာလည်းဒိဗ္ဗတော်တန်ဒိဗ္ဗဆက်ဒီတော့ဒီရည်မေယုံတမ်းမိရသော်ဗျာနှမ်းချတယ်။နှုတ်လုံးနှစ်ပါးလုံးကြားရတယ်။
ဲ့ဒါကြောင့်လို့ပြီးတော့ခြေနဲ့ရုပ်မြင်ပညာပေါ့နော်အယူလည်းမြင်ရတဲ့အာလည်းကြအဲ့ဒါရှင်သာရိပုတ္တရာကပြောလို့ဆိုရှင်မောကလန်တို့ကတော်လိုက်တာအားလည်းတောင်းကြီးလို့ပဲခန္ဓာမှဆေဆောင်းပါဘူးအဝိမရှိတဲ့ရသောများနဲ့တကားပြောနိုင်တယ်တရားဟောတဲ့တရားလည်းသူကြားရတယ်ဆိုမတော်တဲ့ကိုကြည့်ပါလို့လည်းဆိုရှင်မောကလန်ကဘာပြောလို့ရှင်မောကလန်ကတောင်းကြီးနားမှာတတိယတော်ကတောက်တုံးလေးလောက်ပါပဲရှင်သာရိပုတ္တရာအဲ့လိုပြောတယ်ရှင်မောကလန်ကဘာပြောလို့အရှင်မြတ်တဲ့အရှင်မြတ်ကသာအိုးကြီးပါတဲ့တတိယတော်ကသာအိုးတဲ့ကသာလို့တပွဲမှာတော့ဒါအရှင်ပြောတယ်နော်ကဲရှင်သာရိပုတ္တရာဒီဥပမာပညာရှိကိုသာနဲ့ဥပမာပေးဟုတ်တယ်လေသာဆိုတယ်တော့ဘာပေါ်ပြလာလို့ဖြစ်ကုန်လဲဒါပဲမိဘရောင်ထဲမှာအစာအာဟာရမှန်မှန်သူပါတယ်သူရေမတဲ့တဲ့ဘုဆုံးမလေးရဲ့ဒီမှာလူကြည့်တယ်နော်ဆာလူကြည့်ဘူးလူရချက်တယ်လေပမာရေနှိမ့်ချက်တဲ့အခါကျတော့အယောင်တင်းစီအယောင်တင်းစီရဲ့ဆိုပြီးတော့ထဲ့တယ်ဆာတယ်ဘုရားအယောင်တင်းပါဘူးဒီထဲမှာကြောက်တယ်ဒါနဲ့ဆာမပါပဲနဲ့ချက်လို့ရမှာလဲအဲ့ဒါလိုပဲပညာရှိကမြုပ်တယ်ဒါပေမဲ့ဒီမှာကရင်ပေါ်တော့တော့ဖြစ်တယ်ဒါဟုတ်ရှင်မောကလည်းလေဒီဒီတကိုးရှင်တွေကတောင်ကြီးတွေလူတွေပညာရှိကြတာလူတွေဦးနဲ့စားလို့စားတဲ့အမှုမှာပြင်အဘယ်တော့တဘာဝကြနော်စားတဲ့အမှုမှာပြင်စားဆိုတော့မြတ်ဘူးဆိုတော့ဒီမှာပါရင်အကုန်လုံးပေါ်နေပုစတ်ဖြစ်ကုန်ပညာရှိမှပါလေအရာရာမှာပေါက်ပြက်တဲ့ဒီလိုပဲဖြစ်ဖြစ်ပေါ့ဆိုအဲ့ဒီတုတ်တန်နဲ့အလုံးစိတ်ဝင်စားတဲ့ကောင်အဲ့ဒါလိုတကိုးကြီးချင်းတွေမြတ်စွာဘုရားရဲ့ကပြည့်စုံတဲ့ကုသိုလ်ဓမ္မပေါ်ပါတယ်။ဘာနောက်တစ်ခုကတခြားပုဂ္ဂိုလ်တွေရဲ့စိတ်ကိုသိနိုင်စမ်းရှုသူတို့ရဲ့စိတ်ကိုဖတ်နိုင်ရစိတ်တော်ပြရပြင်ရတော့အဲ့ဒီလိုပညာစိတ်ကိုစိတ်စိတ်ချင်းသိနိုင်တဲ့ဆိုင်တတိရှိအဲ့ဒီလိုအရင်ချင်းရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ဘာနောက်တစ်ခုကဒီနည်းရဲ့အတိတ်ဘဝသူဝါရဲ့အတိတ်ဘဝပုဂ္ဂိဉ္စလာနုတ္တိဉာဏ်နဲ့ကျန်လာပြီးတော့ရှိသိနိုင်တဲ့ဆိုင်းရင်တည်းရှိရမယ်။ဟောတော့နံပါတ်9ကျတော့ပါတော့ဒိဋ္ဌဆက်ခုဒိဋ္ဌဆက်ခုနဲ့ဉာဏ်နိုင်စားရှိရမယ်လို့ပြောတော့ဟုတ်။ဟောဒီရည်ချင်းနေတာလက်ဆောင်ဘုရားလက်ဆက်ကတော့အမှန်တမ်းလေးစားလိုက်တဲ့ပုဂ္ဂိုလ်ရဲ့ဒီရည်ချင်းကိုအကုန်လုံးရှိတာ။အဲ့ဒီမှာနောက်ဆုံးဤရှင်တက္ကူကဘာလို့ဆိုလဲ။ကာမဘဝဘဝတော်ဒိဋ္ဌဘဝဝိသဘဝလို့ခေါ်တယ်။တဏှာငါကနေမှာမျက်စိကစီဝင်တယ်၊နားကစီဝင်စီဝင်တယ်ဆိုတော့မျက်စိကပြင်းပြအာယုံမြင်လိုက်တဲ့အခါမှာတက်တက်စရာအာယုံဆိုလောဘဖြစ်လိုက်တယ်ဟုတ်လားဒါစီဝင်တယ်။နားကပါရတဲ့အတန်ကိုနားထောင်လိုက်ပါရတယ်တက်တက်တယ်ဆိုရင်အနာရကစီဝင်နေတာအဲ့ဒါလို့အမြတ်မပြတ်စီဝင်နေတာဘာတော်လို့ခေါ်တယ်။ဤရချောင်းရည်ရမြစ်ချောင်းရည်စီဝင်နေတယ်လို့ပဲ။ဘုန်းကြီးတို့တည်းကကိုယ့်ကိုစဉ်းစားကြည့်။မျက်စိရလေးဖြေတာလေးတဏှာရည်စီဝင်နေနားကစီဝင်နေနှာခေါင်းစီဝင်နေစီဝင်နေအမြဲတမ်းအဲ့ဒါလို့စီဝင်နေတယ်ပိတ်ဆို့နိုင်တာဒီရှိဝင်နေတဲ့ဒီဘဝတရားတွေကိုဖယ်ရှားပြနေတာအဲဒီလိုဖယ်ရှားတဲ့ဤစနစ်ကြတော့တဏှာချက်နေနေမရဘူးတဲ့ဝိပဿနာချက်နေတယ်ခုချင်းဟုတ်ခုနကတဏှာချက်နေတဲ့အစာကုန်းတွေရပါပြီရပါပြီတဲ့နောက်မှာဝိပဿနာချက်ချင်းပဲကြောင်းတယ်အဲ့တော့ဝိပဿနာလို့ဆိုတာကအင်္ဂါမတ္တကလေးနဲ့မတူညီတဲ့ထူးခြားတဲ့အမြင်တစ်ခုကိုဥပဒ်insight knowledge to the learners we so that မတူထူးခြားတဲ့သို့မဟုတ်သဘာဝတရားကိုရှုမြင်သုံးသပ်တဲ့အခါမှာမမြဲတဲ့အနေအထားတွေတွေ့တယ်ဆင်းရဲတဲ့အနေအထားတွေတွေ့တယ်ကိုယ်ထင်တဲ့အတိုင်းမဖြစ်တဲ့အနေအထားတွေမရှုမြင်နိုင်ဘူး we အမျိုးမျိုးရှုတော့တုံးမျိုးကနေပြီးတော့ရှုနိုင်တယ်ဆိုတော့ဆုံးတာပါအဲ့ဒီလိုမြင်တဲ့အမြင်မျိုးအသိဉာဏ်မျိုးကိုဝိပဿနာလို့ခေါ်တယ်။အဲ့ဒီဝိပဿနာနဲ့ရှုတဲ့အခါမှာဒီအာရခယဆို
ပင်ရှင်တစ်မျိုးစိုက်တဲ့တစ်မျိုးရိုက်အဲ့ဒါရှိပြီဆိုရင်ဘာလို့ရှိမှာမလို့ဆိုလို့ရှိရင်ဘက်ကြီးရှိပါမယ်ဘက်ကြီးရှိပါမှာအစလုံးကသာမန်တည်းရှိဘုရားကအမှတ်တမဲ့စင်ထားတာမဟုတ်ဘူးနော်စင်ထားဖို့လေကိုလည်းတတိထားကြည့်ဝိပဿနာကျင့်တယ်ကိုကျင့်နေပြီဆိုရင်ဘက်ကြီးရှိပါကုသမှာဖြစ်အောင်ပြုချက်ကိုခေါ်နံပါတ်၁ကမှန်ကန်တဲ့အမြင်တစ်ခုအဲ့ဒီမှန်ကန်တဲ့အမြင်မှာမှန်ကန်တဲ့အတွေးမရှိမဖြစ်ဘူးဒါကြောင့်တဏှာဒိဋ္ဌိပြီးတော့တဏှာသင်္ကပ္ပမှန်ကန်တဲ့အတွေးလောကလူတွေကတွေးကြည့်မှစကားပြောတာဆိုတော့တဏှာသင်္ကပ္ပပြီးတော့တဏှာဝါစာတွေးကြည့်တော့စကားပြောတယ်ပြောကြည့်မှလည်းလုံတဏှာကမ္မတော့အဲ့တော့အပြောနဲ့အလုံးနဲ့လူတွေကအသက်ငွေးကြတယ်ဆိုတော့တဏှာအာရှိဝါအေးမင်္ဂလာတဲ့အဲ့ဒီလုပ်ပြီးရင်ပြည့်နေတဲ့ပုဂ္ဂိုလ်မရဘူးစူးစမ်းမှရမယ်အမဝါယမှာစူးစမ်းပြီဆိုရင်တော့တတိထားရမယ်အမတတိတတိထားပြီဆိုရင်စိတ်ဉာဏ်ကအရင်ကြည့်သေးတယ်ဆိုတော့အမပမာတိအဲ့ဒီမင်္ဂလာ၈ပါးကဝိပဿနာချက်နဲ့ချက်ပြီးဆိုလို့ရှိရင်အဲ့တော့မင်္ဂလာတဲ့အမြင်ဆိုရင်ဘာကိုပြောတာလဲလို့ဆိုလို့ရှိရင်အခုလူတိုင်းလူတိုင်းကကိုယ့်ကိုယ်ကိုမြင်ဘယ်လိုမြင်လဲဆိုတော့နားနဲ့အားမှာဒီကိစ္စကိုလည်းမြင်ပါတယ်။ဘေးကြည့်လိုက်ဓာတ်ကူးလဲဆိုတော့နားပဲနော်။နားဆိုတော့ဘယ်လိုလဲညှိုးထိုးတာလဲဆိုတော့အဲ့ဒီရုပ်ခန္ဓာနဲ့စိတ်ကလည်းညှိုးထိုးတာပဲ။သူတို့ကလည်းဒီလည်းညှိုးထိုးကြရှင်းနော်။နားလို့ပြောတာရုပ်နဲ့ဒီ mind and body ပေါ့။ရုပ်ခန္ဓာကြီးနဲ့နာမ်တရားကိုလည်းညှိုးထိုးတာ။အဲ့တော့တကယ်ကာလာလဲဆိုမဟုတ်ဘူးလို့လည်းနဲ့တစ်မျိုးရောရှိအဲ့ဒီလိုငါဆိုရမရှိဘူးငါမရှိရင်ငါမှာဆိုရမရှိနိုင်ဘူးမရှိသည့်အပြင်ငါလည်းမဟုတ်ငါမှလည်းမဟုတ်တဲ့ရုပ်နဲ့နဲ့တစ်မျိုးကိုရှင်းရှင်းလင်းလင်းကြီးမြင်ပြီးတတ္တဝါဆိုတဲ့အတွေ့ငါဆိုတဲ့အတွေ့ငါဆိုငါမှာဆိုတဲ့အချင်းအမြင်တွေကိုဖယ်ရှားပြနိုင်တဲ့အမြင်တစ်မျိုးရအောင်ပထမဆုံးစားကံကံဆိုတာပြောက်သွားပြီးတော့ရုပ်နဲ့ကနှစ်မျိုးသာရှိရဲ့လို့ဆိုတယ်ဆိုရင်ဒါနာမတုပ္ပိစေတမ။အဲဒီကနေပြီးတော့ရုပ်နဲ့ကနှစ်မျိုးတွေမသာဘူးရုပ်နဲ့နှစ်မျိုးရဲ့အကြောင်းတရားကိုတွဲဖက်ပြီးမြင်လာပြီးဆိုရင်ပစ္စယပဲ။ဟော။ဒီဉာဏ်နှစ်ခုဘုရားဘာသာအစစ်ဖြစ်ဖို့အတွက်ဒီဉာဏ်နှစ်ခုရှိတယ်။ဒါကို True Goodness အစုလတ္တဘာသာဘုရားဘာသာအစစ်ဖြစ်ပြောနော်။အတ္တဘာဉာဏ်ဖြစ်သေးတာဒီဉာဏ်နှစ်ခုနဲ့ပြည့်စုံပြီဆိုရင်သာသုတ္တရပါဘူး။ဒါဝိပဿနာဉာဏ်ဖြစ်ပြီလားဆိုတော့ဖြစ်သေးဘူး။အခြေခံလက်ရှိတယ်။ဝိပဿနာဉာဏ်ဖြစ်ဖို့ကဘာလို့အခုမြင်ထားတဲ့ရုပ်တွေနဲ့နေတာဖြစ်ပြီးပြတ်သွားတဲ့ဘောလေးကိုမြင်ဖို့လိုတယ်။လက္ခဏာကိုမြင်ဖို့လိုတယ်။အဲဒီလက္ခဏာကိုရှုမြင်ပြီးတော့မမြင်တဲ့ဘောလေးမြင်လာတယ်။မမြင်မှုတွေကအမြဲတမ်းဒုက္ခပေးနေတော့ဒုက္ခဘောလေးမြင်လာတယ်အဲ့ဒါမမြဲတာကိုမြဲအောင်ကိုယ်ဘာမှမတတ်နိုင်ဘူးအနတ္တဘောကြီးမြင်လာတယ်။ဟောအဲ့ဒါကိုမြင်လာတဲ့အခါဖြစ်မှုပြမှုတွေဉာဏ်ကနေစပြီးနောက်ဆုံးမှာဒီယုံနဲ့ခန္ဓာတွေပေါ်မှာခြေနဲ့ဆရာဆိုတာရှာတွေ့တော့ပါရဆရာရှာတွေ့ဒီလိုတော့အခြေနဲ့ကြီးခြေနဲ့နေတယ်ကိုယ့်ရဲ့ခန္ဓာကိုယ်အခြေနဲ့ကြီးခြေနဲ့နေတယ်ကိုယ့်ဘဝခြေနဲ့ဆရာဆိုတာတခုမှမရှိဘူး။အားလုံးကကြောင်းလဲနေတဲ့ဖြစ်စဉ်ကြီးတစ်ခုများမှာဖြစ်တယ်။ငြိမ့်နေတဲ့အရာတစ်ခုကမရှိဘူး။လူဆိုတာတစ်ချိန်ကြီးအိုးအိုးကိုလာတယ်ဆိုတာကတော့ထင်ရှားတယ်။အိုးတယ်ဆိုတာဖားလို့ပေါ်ပြီးတော့ပူတာမဟုတ်ဘူး။တစ်နေ့ပြီးတစ်နေ့တော့စက္ကန့်ပိုင်းစက္ကန့်၊မိနစ်ပိုင်းမိနစ်အိုးနေတာ။ဒီအဲ့တော့ငြိမ့်နေတာဆိုတာခုနကဒီငင်းကောင်ကတရားမနာခင်ကခန္ဓာကိုယ်ခုချိန်မှာမရှိတော့ဘူး။ဒါ copy ပဲရှိတော့လား။နော်မနေ့ကယုံကြည်ရှိနေတာရှိတော့အခုကတော့ copy copy ကလည်းတူလေးတော့အဲ့ဒါကြောင်းလေးနောက်လေးနောက်ဆက်နေအနည်းတစ်ဆက်ဆိုမတူလေး copy နေတာနောက်ကြတဲ့တော့ကိုယ်ကအာမကျွတ်ကြတဲ့ဆက်ကားနဲ့အနည်းတစ်ဆက်လောက်ကြောင်းတဲ့အခါကျတော့ဟဲ့ပြောင်းသွားလိုက်ဘယ်တော့မှနေတိုင်းကြောင်းမှကြောင်းမှာနော်နေတိုင်းကြောင်းမှာအဲ့ဒီကြောင်းလဲနေတဲ့သဘောလေးကိုမြင်လာတာအလေးစားတယ်အဲ့လိုမြင်လာတဲ့အခါကျခြေနဲ့ဆရာကမတွေ့တော့အဲ့ဒါကိုမြတ်စွာဘုရားကဝိပဿနာဉာဏ်ဖြစ်တာတော့လုံးနဲ့နဲ့ခေါ်တာဝိပဿနာဉာဏ်ဤနိဗ္ဗာန်တိဒုက္ခမှာလဲညီးဝေးညီးဝေးရဲ့ဆိုတာပါရယာဆရာကျင့်သက်ဆရာရှာတွေ့တော့ဘုလို့ပြောတာနော်
ရှင်းလက်စင်ရှင်းတွေ့ဘူးနေ့တက်စင်ရှင်းတွေ့တော့ဝေဒနာရပြီနေပြီဝေဒနာပေါ်မှာလည်းရှင်းလက်စင်ရှင်းတွေ့ဘူးဖြစ်ပြီးပြတ်သွားတဲ့အရာတင်ညာရပြီနေပြီမတ်တင်ညာပေါ်မှာလည်းရှင်းတွေ့ဘူးသင်္ခါရီတုပြီနေပြီစိတ်ထဲမှာဖြစ်ပေါ်နေတယ်နော်အတွေးတွေအကြံတွေစွာအားတွေလုံဆောင်မှုတွေစေရနာတွေဓာရီတခုမှရှင်းလက်စင်ရှင်းဖြစ်ပြီးပြတ်သွားတာပဲဝိညာဏတည်းနေပြီအသိစိတ်ကလည်းရွေရှားပြီးကြောင်းလိုက်နေတဲ့ကြာစိတ်တဆရာမရှိနေရနေပြီ။ဟောဝိပဿနာဉာဏ်ဖြစ်သွားလို့ရှိရင်ဒီတရားလေးကိုမှရင်းွေသွားတယ်။ရင်းွေသွားတာကတော့နိုင်ပေဉာဏ်ဝိရိစတိပဒါမှုတွေခင်ရက်ပဒါမှုခင်ရက်ပါတယ်။ဒါဖြစ်တဲ့ဝိရာကဝိပုစတိဒီစိတ်ကလေးကအတွေ့အကြုံတွေအနောက်ချက်တွေအားလုံးကမမြောက်အော်မြတ်စွာဘုရားကပိဋကဘာတရားကိုကျင့်လိုက်တဲ့အခါကျင့်နေတဲ့အချိန်မှာမိမ့်ဝင်တိဆိုတဲ့မိမ့်ဝင်ရှိပါရှင်မျိုးနဲ့ဖြစ်နေတဲ့ဘောကိုပြောတာနော်ညီဝိသွားပြီညီဝိတာမိမ့်ဝင်တိဆိုတာဝိပဿနာဉာဏ်ဖြစ်ပုံကိုပြတယ်မိမ့်ဝင်တံဝိသစ္စတိဆိုတာမဉဏ်ဖြစ်ပုံကိုပြတယ်ဝိရာဃဝိမုတ်စတိဆိုတာပုံဉာဏ်ဖြစ်ပုံကိုပြတယ်ဟုတ်ရဲ့ရှိပါမှာတစ်ဆင့်ချင်းတစ်ဆင့်ချင်းတက်ပါမယ်။မိမိရဲ့ဒီကနေဝိရစတိဖြစ်သွားတယ်။ဝိရစတိကနေဝိပုစ္စတိဖြစ်သွားတယ်။အဲ့ဒီရောက်ပါမှာခုအာတဝခရဆိုဖြစ်တယ်ပေါ့နော်။အဲ့ဒီရောက်ပြီဆိုရင်ဒီချင်းမျိုးနဲ့ပြည့်စုံတာအားလုံးကတသာရဏိယချင်းမျိုးလေးစားရတဲ့ဒီချင်းနဲ့ပြည့်စုံတယ်လို့ရှစ်အန္တနာကချင်းမျိုးတိုက်တဲ့ပုဂ္ဂိုလ်ရဲ့အကြီးချင်းနဲ့ပတ်သက်တယ်ဘယ်လိုပေါ်တာဖြစ်မှာအဲ့တော့ဘုရားချိန်တယ်ဒီလိုနဲ့မိတ်နာကောင်းလို့တတာရဏိယတရားရက်စင်မှာဆိုတော့အခြေခံကနေစပြီးတကယ်ကိုလေးစားလိုက်တဲ့အရင်ချင်းနေရှိတဲ့ပုဂ္ဂိုလ်ရှင်အန္တနာတို့ပန်ကဖွဲ့စည်းတဲ့မှာဒီလိုလေးစားကြတဲ့တရားမို့ပန်ကဖွဲ့စည်းခြင်းဒီကနေ့ရှိတယ်ဓမ္မနိုင်ငံတို့ရောက်လာပြီရှိ2500ကျော်ရှိတယ်အခုလိုကြည်လာမြတ်စွာဘုရားဟောကြားတဲ့ပတာရတိယတရားဒီအကြီးကြီးအတိုင်းဟာအရဒံကကြီးမြတ်စရာကောင်းပါပြီလေတို့တွေဟာလည်းဆိုင်းဆိုင်းရအကြီးကြီးရောက်နောက်ဆုံးမှာအာတဝိခရအာဘောတရားတွေတုံတဲ့ဒီဝိပဿနာချက်စဉ်ကိုကျင့်မှနိဗ္ဗာန်တိရှင်သာဆရာရေမတွေ့တော့ဘူးဝိရစတိရှင်သာဆရာမတွေ့လို့ရှိရင်တဏ္ဍာကလည်းကျင့်ကြပါမယ်ကျင့်ကြပါမှာဝိပုစ္စတိဆိုရင်ပြောင်းရအောင်ဆိုရင်အစိမ့်ကိုရမှာပါလေကိုရှိကိုရှိသဘောချပြီးတော့စိတ်ကိုဖို့အားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရအောင်တက္ကဝါများစွာဘေးရန်ပွားဘေးရန်ပွားသာကြပါစေ သာကြပါစေ သတ္တဝါများစွာ သတ္တဝါများစွာ ဉာဏ်ပွား ဉာဏ်ပွား သာကြပါစေ သာကြပါစေ မေတ္တာရည်ချမ်း မေတ္တာရည်ချမ်း ငြိမ်းချမ်း ငြိမ်းချမ်း ဉာဏ်ကြပါစေ ဉာဏ်ကြပါစေ မေတ္တာရည်ချမ်းမနောတရာတိတဝေတံဘဝယံဒုက္ခန္တကမေတ္တာကောင်းနေယူတေနမစုပေါင်းဖို့အမေတ္တာဟူရောက်ယူပါဝင်ဝေလာမင်းနေရောင်ရင်ရှဲရုံပေါင်းဆရာအခြင်းကြောင့်တပိတံပြိမေဥဒုံလုံးလုံးများစွာတတဝါတို့မနောတရာတိပညာရှုစဉ်အကြည့်လင်းသည့်ရေစင်ကြည့်တင်းစင်လုံးဒီဟူသောရေအန်ကြီးအတွင်း၌ဒုက္ခပင်လာစင်တော်ရအိမြတိတံကာယပွင့်လန်းချမ်းသာဒုက္ခဒီဟုသောကုဝန္တရာဇာဝရောကြီး
ဟောလန္ဒဝန္ဒရှင်မြို့ဘုံလူလည်းရှင်ဝဲကျုံဘုဝဲညမုန်ရှိတယ်သူကလည်းလေအောင်လေးတဲ့ရောစက်တင်းပြန်ပြည်သူတို့ရဏတော်ဒီတဝါရန်သူကောင်းကြောင်းတဲ့ပြည်ချိန်နိုင်နေကြပါစေဘုံတည်း